यखु यावला जो तुंगा छना को से मेवाजे शिलु म्याजवा जो तुंगा छना को से मेवाजे कौनो नंदा नसैया छना को से मेवाजे मीवा नफिया गोनना छना को से मेवाजे तो जाऊं मैं माया तजा छना को से मेवाजे तुम्योरे माया तजा छना को से मेवाजे तुनेरे माया तजा छना को से मेवाजे यहाँ तंगा लूँ माँ छना को से मेवाजे किसी मिया जाएगा छना को से मेवाजे मिसुयाजा नजगा चना को सी ये बाजी खुद चाइतू लिंगातू जोजू को सी चनाजी जो सच्चा वाला म्यातचा चना को सी ये बाजी ญาติจาชันดากูสิเยบาสิอเปนนี้ยัวญาติจาชันดากูสิเยบาสิลูเนเพมาอาลุมาชันดากูสิเยบาสิ ตองเซจะบออโลงซออกงชันดาจะบาซียะคูยอกลาโจตุงาชันนาโกสิเยบาซี शिलु म्याजवा जो तुंगा छना को सिंगे बाजी कौनो नंदा नसैया छना को सिंगे बाजी मीवा नफिया गोनना छना को सिंगे बाजी तो जाऊं मैं माया तजा छना को सिंगे बाजी तो म्योरे माया तजा छना को सिंगे बाजी जोनेरे मान्या तजा छना को सिंगे बाजे यहाँ तंगा लूँ माँ छना को सिंगे बाजे किसी मिया जाएगा छना को सिंगे बाजे मिसुया जा नजगा छना को सिंगे बाजे खुद चाइतू लिंगातू जोजू को सिंग चनाजे जो सच्चा वाला म्यातचा चंदा को सिंग ये बाजे अनाजा सच्चा वाला म्यातचा चंदा को सिंग ये बाजे अबे यातचा चंदा को सिंग ये बाजे लूने पिमा आलमा चंदा को सिंग ये बाजे तोंसे जबो अलोंजो अको चंदा जावाजे ကို ကောဇာ နှစ် 1383 ခု နတ် တော် လာ ပြီ နေ ည 2022 ခု 12 လ ပိုင်း 18 ရက် စနေ နေ့ ညချမ်း ခါ ကာလ မှာ ရန်ကုန် တိုင်း ဒေသ ကြီး
လေကူမြို့ရွှေမန်တင်ကျေးရွာတစ္ဆာရွှေစီကျောင်းလိုက်အတွင်းမှာဓမ္မဒါနဓမ္မပူဇာတရားအလှူရှင်များနဲ့တကွလိုင်းမောနေတရားဒေသနာများကိုနာယူကြည်ညိုနေကြတယ်တရားနာပိသဘောင်တရားကောင်းတို့ကိုဦးဇင်းတို့ဒီကနေ့တဏှာရေလောက်ချိန်ယူပြီးတော့တရားဒေသနာများဟောပါနော်ဒီနေ့ဓမ္မဒါနအလှူရှင်တွေက နှစ်ဖက်သောမိဘများကိုရည်စူးပြီးတော့ဒကာကြီးဥက္ကိုကိုလေးဒကာကြီးဒေါ်ဆန်းဆန်းအေးထိုင်ဝမ်နိုင်ငံဘုံဘုံတို့ရန်ကုန်20တမိုင်တစ္ဆာရွှေစီဒေါ်စခန်းရိပ်သာသာသနာမြေတအေကလူရန်ချင်းဓမ္မပူဇာလူရန်ချင်းနောက်ပြီးတော့ဒေါက်တာဝင်းသူဟိန်းဒေါက်တာဝေသင်းဩစတေးလျနိုင်ငံ ဒေါက်တာဝင်းသူဟိန်း38ခုနှစ်ပြည့်မွေးနေ့အလှူတဲ့ဖခင်ကြီးဦးဝုံးကျော်အားရည်စူး၍မိခင်ကြီးဒေါက်တာတင်ဝင်းအားအမှုထမ်းပြီးတော့တမိဖြစ်သူဒေါ်သူစားကျော်ဩစတေးလျမွေးနေ့အလှူတဲ့ဒေါ်စင်တီယာဝင်းတမိလေးဇေယျရွှန်းပြည့်စင်ကာပူနိုင်ငံကိုကျော်မင်းဦးမပပခိုင် ဇေယျကွတ်တဲ့စကိုင်းမျိုးတဲ့ဒီဓမ္မဒါနဓမ္မပူဇာလှူရှင်တွေရဲ့ကုသိုလ်ကောင်းမှုအကြောင်းပြုပြီးတော့ဥပုဒ္ဒေယမြားနာယူကြည်ညိုကြနော်ဒီတော့ဒီကနေ့ဥပုဒ္ဒေယအနေနဲ့ဘုံဘုံတို့ဘယ်အကြောင်းအရာကိုပြောပြခြင်းတုံးဆိုတော့ဓမ္မပါဒပါဠိတော်စေတဝေမာလာရှိတဲ့ဒေသနာတော်များကိုအခြေခံပြီးတော့ စိတ်ကိုဆုံးမခြင်းသည်ချမ်းသာခြင်း၏အကြောင်းလို့တရားကောင်းစဉ်လေးပေးပြီးတော့ဟောနော်စိတ်ကိုဆုံးမခြင်းသည်ချမ်းသာခြင်း၏အကြောင်းနဲ့အဲ့တော့ဘုံဘုံတို့တွေစိတ်မချမ်းသာကြဘူးစိတ်ဆင်းရဲကြတယ်စိတ်တွေပူလောင်ကြတယ်ပင်ပန်းကြတယ်ဆိုတာကိုယ့်ရဲ့စိတ်ကိုနီးမှန်လမ်းမှာမဆုံးမနိုင်ကြလို့ စိတ်တွေဘာကြောင့်ဆင်းရဲတာတော့စိတ်တွေဘာကြောင့်ပင်ပန်းတာတော့ကိုယ့်ရဲ့စိတ်ကနီးမှန်လမ်းမှာမဆုံးမနိုင်တဲ့အခါမှာကြံထမ်းမှုရိုင်းဆိုင်မှုတွေဖြစ်နေလို့ဒီစိတ်ကဆင်းရဲတာတော့စိတ်ရိုင်းနေစိတ်တွေကြမ်းနေဆိုတာဘာပြောတာတော့ဆွဲမဲ့မှုယာကနဲ့တကွာဖြစ်တဲ့စိတ်မကျေနပ်မှုဒေါသနဲ့တကွာဖြစ်တဲ့စိတ် အမှန်တရားကိုမသိမှုမောဟနဲ့တကွာဖြစ်တဲ့စိတ်ဒီစိတ်တွေကိုဒါရိုင်းဆိုင်နေကြံထန်းနေလို့ပြောတယ်အလိုရမက်တွေတိတ်ကြီးလာရင်စိတ်ကရိုင်းနေပေါ့နော်မကျေနပ်မှုဒေါသတွေကြီးလာပြီဆိုရင်စိတ်ကရိုင်းနေမာနတွေမနာလိုမှုတွေဝန်တုံမှုတွေဒါတွေဖြစ်လာလို့ရှိရင်ဘုံတို့စိတ်ရိုင်းဆိုင်သွားတယ်ဆိုတာတိတိကျကျစဉ်းစားကြည့်ရင်သိနိုင်တယ်စိတ်ကရိုင်းပြီဆိုလို့ရှိရင်မနှောကအတွေးတွေကလည်းရို
ကာယကမှုဝစီကမှုတွေယာရင်လာမှာအော်ဒီလူတော်တော်ရိုင်းမှလားလို့မသိရနော်အဲ့ဒီရိုင်းဆိုင်မှုရဲ့နောက်ွယ်ကနေကြိုးကန်ပြီးတော့အဓိကအကြောင်းတရားကြီးအဖြစ်နဲ့နော်ဖန်တီးနေတဲ့စိတ်ရဲ့ရိုင်းဆိုင်မှုမမြင်ဘူးဟုတ်လားတကယ်တမ်းအဲ့ဒီစိတ်တွေယာရင်နေလို့ဘုမ္မတို့ရဲ့စိတ်ကမချမ်းသာအဲ့ဒါကိုနီးမှန်လမ်းမှာဘုမ္မတို့တွေက လူချင်းမမောစရာအာယုန်နဲ့တွေ့တဲ့အခါမှာကိုယ့်ရဲ့စိတ်ကိုယာကမဖြစ်အောင်ဆုံးမမေးဟုတ်လားမကျင်တဲ့စရာအာယုန်နဲ့တွေ့တဲ့အခါမှာကိုယ့်ရဲ့စိတ်ကိုဒေါသမဖြစ်အောင်ဆုံးမမေးမေတ္တာဖြစ်အောင်နော်ဘလို့အာယုန်နဲ့ပဲတွေ့တွေ့အမှန်တရားကိုသိအောင်မြင်အောင်ငါကြိုးစားမဲ့ဟဲ့ဒါစိတ်ကိုဆုံးမတယ်အဲ့ဒါလိုမျိုးအာလောဘတက်တည်းအာဒေါသဆိုတဲ့မေတ္တာတက်တည်းအာမောဟဆိုတဲ့ပညာတက်
င်းနေတဲ့စိတ်ကိုယဉ်ကျေးအောင်လှုပ်လိုက်တာကျန်းနေတဲ့စိတ်ကိုနုညံ့အောင်ကြိုးစားတာပေါ့အဲ့လိုကြိုးစားနိုင်တာနဲ့မြဘုံမလို့ရဲ့စိတ်ဟာတဖြည်းဖြည်းနဲ့ဆင်းရဲဒုက္ခနေပါပြီးတော့ချမ်းသာမှုရတယ်ဒါမြတ်စွာဘုရားကအတိအလင်းစိတ်ကိုစုံမနိုင်လို့ရှိရင်ချမ်းသာမယ်လို့ဟောထားတယ်ဘုံတို့ဓမ္မပဒပါဠိတော်စိတ်တဝတ်ထဲမှာဒုံနိဂဟတလဟုနောယထာကာမနိပါတိနော
Siddhanta dhammatho dhadu siddhan dhan dhan tukha vaha. Chutika thali jali, no? Dhoni kahata, ninimu ya kheyendo. Lahu no lumyan sando dhabo shido. Shathakama nipati no. Lushiya ayundu do chayau chenai chayau dhade dhabo shido. Siya dhabo li gomya swapya tumyo pyo. Si sura. Ningni mukhati, summa mukhati, lulun miyansan de tabo shi de, yau chen de niya wo si mi shi kam shi yau ta de tabo le shi. Ningni mukhati lulun lu, di se gu ma ningni me ne pita me shu hino, tu a kao ning bo ya mi shi. Ka khe bi me lu ara wong ha me pshi pshi on, di se gu summa me jin ji on lu me shu bi lo. Ku ye se gu ni ma la ma summa ning me shu lu shi hino, ara lu kao ni, si ta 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 ma to ta tu. No, seiko soma jenha kao ne. Pabiloro, seidan dan dan tukha waha. Dan dan soma dipsin jenji do seidan seidi tukha waha chanda tukha ku pe nae. Dawe no, dika chaka. Dika ta li go, jam yin li koi seite ma adibe go, bai mai nae nae, chou mi ngong mi, nale nae ya. Sisura ni ni mo kete lumyan sende tabo shire yau chene ni yao yau dede tabo shire. Eri lo seiko soma naime suyin elong kao ne pajao le. Soma lo jinji bi suyin di seka chanda dukha gu pe nai lo. Lepumunu lo la taongda re chanda dukha gu ya jene su lo shi. Kuye jantan nire seide gu nunyan tuha bu. Jansai nire seide gu jinji tuha bu nima lama palu jam lo. Soma jayame bo. Tika thali gu pajao ya swapya ho de le. Lulain cha uwa le. Yaswabhya lataka matika mata, teka maji. Tunire yuago yahano chaoji, teya la biro atauja. Teka maji apyasi liwa awenyu biro. Yahano rego sludan biro nera. Naudo yahano re pire teya wo tuwa atau biro. Yahano re jen tuwa teya lu teya miyako ya. Teya lu teya miyako ya re neyama tuwa. Teku idipan nema tuwe biro ya. Rayhani ya seiko tuwa ayani biro jiyene akuntire miyene. Arayao yahani ya lo achako. Pshiji pina ne duyao. Adi yahano reya. Wadun tongla duma. Turo lepe yahana pshetjana. Raduro yahana pshetha. Ditakama iya chizu makemu. No? Nauta adi yahano reya ni desen. Ditakama iya kongtrenga miyaswabya naro ti yaute. Oh, alonto re. Ditakama iya. Yahano reya lo achako tuya seine ti biro. Pshiji pina ne dure lo. Di sini engah alam mui deh bo. Ada ni enya dada yang ni debaga. Ngale elu solusi ni di tengah isi deh ni aku tua biro. Di arah mami aku zah mesuhi. No mami ansan zah di arah dia mami jama mesuhi biro tu tua. Huyau deh kaca dah tu ye seiko tengah iya ti ni. Tua abshoyi li tau cene suhi abshoyi jauh lah. Cawan le nyiban ni dah. Tansi meluli jauh yang kau mesuhi tansi ni tengah jauh lah. Nampi sungan tua bo. Akhiban lah deh, soalnya mian labu yang kau mesu, soalnya boleh tu jauh lah. Eh, dah ni di tengah malam tu mian sedih deh sudah, aku pernah tu deh sudah, jauh lah deh kacau tu, tuhan meiji deh kacau. Tengah malam ya, teri deh ramai biar tu mian sedih deh luar deh, di luar luar jalan apa pihah. Juga tu mian meja mahupu, tengah malam itu meja, tengah malam tu mian sedih deh lah. Dalam masa yang pernah jumpa meja ni meja dah dah, meja ni ada tu. Tu mian sedih deh luar deh, di luar luar jalan apa sudah. Tak tuai way biro, orang kan lay dah, na. Eri lor na puri duri tuai doa bi, tu seiko di rumah ini TV, ti doa le sura bole, ti layo di yang leya meniye ro, abul ro. Puru jen sura, ten doa aku tuai dah si dulu, meten doa aku le tuai dah bi le. Do ngalat kelu meten doa le tuai ni ye, kudo kudo ni dekwa, na dekho lumi dulu ngaro, kau kau siap kau mabe, era ne. Belum mat alu mian alu mian suapaya siha cawan aku pian biru pila. Alam mian suapaya cuci cawan mele kacau. Di luar di cawan mepaya tu seiko tini de luya si mama tu meniye bu. Tapi me eri ni aku pian tua mal tu dia lu dia mian jangan naik mesra. Mian suapaya ti mian de dua jam eri ni aku pian tua bu taidon. Elu taidon ni kama. Mian suapaya ka tiga thaliu. Eri ni aku niye bu dua nilam pire ni ne holaid. Sotawa kata li, no? Tapi mua, cawan ya tu berdiri lewo, ni cobi lo pula, no? Tuh ni kehadalan, no? Yatha kama di badi, no?
စိတ်တန်တာဓမ္မထောတာတို့စိတ်တန်တန်တာဒုက္ခဝဟဒုံနိခာတာစိတ်ဆိုတာစုံမဘို့ပိုင်နိုင်မှုကိုယ်အလိုတိုင်းဖြစ်စေဖို့အလွန်ခက်တယ်မနိုင်မှုမလွယ်ဘူးနော်ဒီစိတ်ကလဟုနောအလွန်မှလည်းပဲမြန်ဆန်တဲ့သဘောရှိခုဒီနာတောကြဟိုနာခုဒီအကြောင်းရာတောကြဟိုအကြောင်းရာရောက်ချင်ရာရောက်တွေ့ချင်တွေ့ရထာကမ္မနိဗ္ဗာန်ဒီနောစီမရှိကမ္မရှိဘယံဗရာရောက်ချင်ရာရောက်တွေ့ချင်ရာတွေ့ပြီးတော့ ဇူးမှလည်းမြင်နိုင်တာမဟုတ်တဲ့အခါကျတော့လွတ်လွတ်လပ်လပ်ကြီးထင်တိုင်းကျဆားတတ်တဲ့ဒီစိတ်ကဟုတ်လားအဲ့ဒီလိုသဘောတဘာဝရှိတဲ့ဒီစိတ်ကိုဆုံးမနိုင်မယ်ဆိုရင်အဲ့ဒါအလွန်ကောင်းတယ်တဲ့စိတ်တတ္တဓမ္မထောတာတို့နောက်စိတ်တတ္တစိတ်ကိုဓမ္မထောယဉ်ကျေးအောင်ဆုံးမနိုင်ခြင်းဒီတာတို့ကောင်း၏ဘာဖြစ်လို့တော့စိတ်တန်တန်တန်ဒုက္ခဝဟဆုံးမလို့ယဉ်ကျေးပြီဆိုရင်အဲ့ဒ
တယ်နော်ဆွဲမဲ့မှုတွေနဲ့မကျေနပ်မှုတွေနဲ့မနာလိုမှုတွေနဲ့ဝန်တိုမှုတွေနဲ့ဒီလိုမျိုးစိတ်ရဲ့အငြိအကြီးတွေနဲ့ရောထွေးပြီးတော့မဖြစ်နေပြီဆိုရင်ဒါဒီစိတ်ကိုရိုင်းဆိုင်နေကြံထန်းနေဒီလိုခေါ်ရအဲ့ဒီလိုအနေအထားမျိုးကဒီစိတ်ကိုပဲပင်ပန်းစေတယ်ဆင်းရဲစေပူလောင်စေတယ်ဟုတ်လားဒါလက်တွေ့ဖုံဖုံတို့နားလည်လို့ရပါတယ်နော်မမောမှုတွေအားကြီးလာရင်ပူလောင်တာပဲပင်ပန်းတာပဲဆင်းရဲတာဟုတ်လားအဲ့ဒါကိုဖုံဖုံတို့အကောင့်ထဲဖော်မယ်ဆိုရင်ပိုးပြီးတော့ဒါပူလောင်လိုက်မယ်ဆင်းရဲလိုက်မယ်ပင်ပန်းလိုက်မယ်အဲ့လိုပဲမကျေနပ်မှုဖြစ်လာရင်လည်းပဲဒါစိတ်ရဲ့ပူလောင်မှုဆင်းရဲမှုပင်ပန်းမှုပိုးတောင်းထင်ရှားသေးတယ်ကာယကံမှုဝစီကံမှုနော်ပောက်ကွဲတဲ့အဆင့်ရောက်သွားမယ်ဆိုရင်ပိုးပြီးတော့ဒါဖုံဖုံတို့ရဲ့ဘဝပင်ပန်းလိုက်မယ်ဆင်းရဲလိုက်မယ်နော်ဒါကြောင့်စိတ်ရိုင်းဆိုင်နေဆိုတာဘာလဲပြောခဲ့တယ်နော်လောဘဒေါသ మోహ တွေဖြစ်ပြီးဆိုရင်ဒါစိတ်ရိုင်းဆိုင်နေခေါ်ရတယ်။အဲ့ဒီစိတ်ရိုင်းပြီးတော့မှသာလေအတွေးတွေအပြောတွေအလုပ်တွေကတဆင့်မဖြစ်သွားတာတော့ရိုင်းသွားတာ။အဲ့တော့ဘုမုံတို့ကနီးမှန်လမ်းမှာဒီစိတ်ကိုလိမ်မအောင်ယဉ်ကျေးအောင်တနည်းအားဖြင့်အဲ့တော့လောဘဒေါသ మోహ ဖြစ်เสียအာယုန်နဲ့တွေ့လာတဲ့အခါမှာလောဘဒေါသ మోహ မဖြစ်အောင်ဟဲ့ဆိုပြီးတော့သူ့ရဲ့နေရာမှာနော်ရှင်လွန်နိုင်မှုတွေအာဒေါသဆိုတဲ့မေတ္တာတရားတွေတဘာဝတရားရဲ့ပုံမှာမမှန်ကန်ကန်သိမြင်နားလည်မှုလို့ဆိုတဲ့နော်အာမောဟပညာတရားတွေဖြစ်အောင်လုပ်နိုင်မယ်ဆိုရင်ဒါစိတ်ကိုစုံမတယ်တနည်းအားဖြင့်ဒီစိတ်ကိုယဉ်ကျေးတယ်လို့ပြောရတယ်အဲ့ဒီလိုအနေထားမျိုးကိုဖြစ်အောင်လုပ်နိုင်မယ်ဆိုရင်ဒီစိတ်ဟာဘာလဲတော့ကိုလိုချင်တဲ့ချမ်းသာဒုက္ခကိုပေးမယ်တဲ့လက်တွေလေးဘုံဘုံတို့ဟိုကြိုးပမ်းအားထုတ်ကြည့်တဲ့နေပေါ့နော်ဒါကြောင့်စိတ်ဆင်းရဲပြီဆိုရင်ဒီပိုင်းတည်းထဲနားလည်ထားရမှာကဩငါစိတ်တွေရိုင်းနေပြီဆိုတာပေါ့နားလည်ရမှာစိတ်မရိုင်းမဲနဲ့စိတ်ကဆင်းရဲလို့မရဘူးเนาะတပုံတို့နားလည်ထားတဲ့ယဉ်ကျေးမှုဆိုတဲ့စကလုံးရဲ့네ပဲကြည်ပြတ်မှုကိုလည်းတွေးကြည့်တဲ့နော်တာမမင်းဘုံတို့နားလည်ထားတဲ့ယဉ်ကျေးမှုဆိုတာကထင်သာမြင်သာရှိတဲ့ကာယကံမှုဝစီကံမှုလောက်ကိုပဲမြင်ကြတာဟုတ်လားတကယ်တကယ်ယဉ်ကျေးမှုအစစ်ရိုင်းဆိုင်မှုအစစ်ကဘယ်မှာအခြေခံနေတာတော့စိတ်ထဲမှာအခြေခံနေတာဟုတ်လားစိတ်ကရိုင်းနေရင်အပေါ်ယံဟန်ဆောင်နေတဲ့ယဉ်ကျေးမှုဟာချမ်းသာကိုပေးနိုင်မှာမဟုတ်ဘူးเนาะဟုတ်လားဒါကြောင့်ကိုယ့်ရဲ့အခြေခံစိတ်ကိုမဖြစ်ဖို့လို့တော့ယဉ်ကျေးအောင်ဆုံးမနိုင်ဖို့လို့လေအဲ့ဒါဆိုလို့ရှိရင်ဒါဘုံဘုံတို့လိုချင်တဲ့ချမ်းသာရမယ်ပေါ့အဲ့တော့ဒီနေရာမှာစိတ်ကိုဆုံးမနိုင်ဖို့ဆိုတာလွယ်သလားဆိုတာမလွယ်ဘူးလို့ဒါမြတ်စွာဘုရားအတိလင်းပြောထားတာပဲလေဒုံနိကဟတာနှိမ့်နှင်းဖို့ဆုံးမဖို့ခက်တယ်လို့ပြောထားတာဒါပေမဲ့အဲ့ဒီခက်တဲ့ကိစ္စကိုပဲဘုံဘုံတို့ကဖြစ်မြတ်အောင်လုပ်နိုင်မယ်ဆိုလို့ရှိရင်ဒါကိုလိုချင်တဲ့အကျိုးရလက်ရမှာပေါ့နော်ခက်လို့မလုပ်ဘူးဆိုရင်ပို့ပြီးတော့ဆိုးသွားဖို့ပဲရှိဟုတ်လားအဲ့ဒီခက်တာကိုဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့ဘုံဘုံတို့စ조사နိုင်ဖို့လိုတယ်ဘာလို့လဲဆိုတော့ဒီဟာကိုမလုပ်ဘူးဆိုရင်ကိုလိုချင်တဲ့ချမ်းသာမရနိုင်စိတ်ရဲ့ငြင်းအေးမှုတတ်တာမှုချမ်းသာမှုဘုံဘုံတို့မရနိုင်ဒါကြောင့်ခက်တော်လည်းပဲဒီဥစ္စာကဖြစ်အောင်လုပ်မှရမယ်ဆိုတဲ့ခံယူချက်နဲ့ယုံကြည်မှုနဲ့နားလည်မှုနဲ့ဒါကိုဖြစ်အောင်ဘုံဘုံတို့ဘာလုပ်ရမလို့စ조사ကြရမှာဒါကြောင့်မြတ်စွာဘုရားကအမျိုးမြင်ရှိတဲ့လူတွေအမှန်ကန်သိတဲ့လူတွေဉာဏ်ရှိတဲ့လူတွေကကိုယ့်ရဲ့စိတ်ကိုလိမ်မအောင်ယဉ်ကျေးအောင်ဆုံးမဖို့စ조사ကြတာပဲလို့ဒီလိုဟောထားတာလည်းရှိမြတ်စွာဘုရားလက်ထက်ကနော်ပန္ဒိတတာမဏေဆိုတာကြားဘူးတယ်နော်ကိုရင်လေးနော်ခုနှစ်နှစ်သားလေးနဲ့ရဟန္တာဖြစ်တယ်ဆိုကြားဘူးတယ်နော်အဲ့ဒါသူ့ရဲ့ဥပိ္ပဇေဆရာရှင်သာတိပုတ္တရာနဲ့ကိုရင်ဝတ်ပြီးမကြအသေးပါမကြခင်ပါပဲမျိုးတဲကိုဆွန့်ခံလိုက်သွားတာလို့ဆွန့်ခံလိုက်သွားတဲ့အခါကျတော့ဒီကျောင်းတော်နဲ့မြို့ရဲ့ကြားထဲမှာလေကွင်းတွေရှိတော့အဲ့ဒီလေကွင်းတွေကိုဖျက်ရတာ哦ဖျက်ရတဲ့အခါကျတော့လေကွင်းတွေထဲမှာလေသမားတွေကမြောင်းလေးတွေတွေပြီးတော့ရေယူကြတာ
ရေးသွင်းကြတာဒါကိုမြင်တဲ့အခါကျတော့ကိုရင်ကအလွန်ချမ်းသာတဲ့တထေသဒါတွေကိုမမြင်ဘူးဘူးအဲ့တော့ရှင်သာရိပုတ္တရာကိုမေးတယ်တဲ့အရှင်ဘုရားဒီရေတွေကစိတ်ရှိသလားလို့မေးတယ်အခုလို့မေးတာတော့ဆိုတော့လိုချင်တဲ့နေရာကိုရေတွေကတော့တွင်နဲ့စီးလာတာဟိုနားလေးလိုချင်ဟိုနားလေးဆွဲသွားရေကလိုက်သွားတာရေကလှုပ်ရှားပြီးတော့လူသွားတယ်လူလိုချင်တဲ့နေရာကိုရေကရောက်နေတာဆိုတဲ့အခါကျတော့သူ့မှာစိတ်မင်းရှိသလားဆိုတဲ့အတွေးနဲ့ကလေးတဘာဝမေးအာကိုရင်ရေမှာစိတ်မရှိပါဘူးဆိုတော့ကိုရင်ဘာတွေးတယ်ထင်တော့စိတ်မရှိတဲ့ရေကိုတောင်းကိုလိုချင်တယ်လို့လှုပ်လို့ရတယ်ဆိုရင်စိတ်ရှိတဲ့ငါဟာငါရဲ့စိတ်ကိုနော်တမထာတရားဝိပဿနာတရားနဲ့နော်လိမ္မာအောင်ယဉ်ကျေးအောင်ဆုံးမတဲ့နေရာမှာဘာကြောင့်ဖြစ်မရအောင်မလုပ်နိုင်မရှိရမလို့နော်အဲ့လိုစဉ်းစားဒါပါရမီလဲပါလို့နော်အဲ့ဒါနဲ့ဘုံဘုံတို့ရှေ့ဆက်သွားတဲ့အခါကျတော့မြို့အဝင်အော်မုတ်ဆိုးတွေလေးသမားတွေဘာလုပ်နေကြတာတွေ့ဆုံးဆိုတော့မြားရံတွေကိုဖြောင်းနေတာတွေ့။ငါမျက်စိတစ်ဖက်မှိတ်ပြီးတော့ကြည့်။မီးပေးမီးပေးမှာမီးဖို့ပြီးတော့အဲ့ဒီအပူပေးလိုက်ဖြောင်းလိုက်နော်တိုင်လေးတွေစိုက်ထားပြီးတော့ဖြောင်းအောင်လုပ်တာပေါ့နော်။အဲ့တော့ကိုရင်အဲ့ဒါကိုမြင်တဲ့အခါကျတော့မေးပြန်တယ်ရှင်ဗျာတဲ့။ဒီဝါရံလေးတွေမှာရောစိတ်ရှိသလား။ဝါရံလေးတွေမှာလည်းကိုရင်စိတ်ပဲရှိမှာလို့။အဲ့တော့ကိုရင်ကစဉ်းစားပြန်တယ်စောစောကတော့စိတ်မရှိတဲ့ဒီဝါရံကိုတောင်ကိုလိုချင်လို့ဖြောင်းယူလို့ရတယ်ဆိုရင်ငါဟာငါစိတ်ကိုဘယ်နဲ့ကြောင့်တော့ဖြောင်းမတ်အောင်ယဉ်ကျေးအောင်အည်သွေးရှိအောင်လုပ်လို့မရပဲရှိမလို့ငါဖြစ်အောင်လုပ်မယ်။အဲ့ဒီလိုတွေးတာ။အဲ့ဒါနဲ့ဘုန်းကြီးတို့ရှေ့ဆက်သွားတဲ့အခါကျတော့မြို့ထဲရောက်သွားပြီ။မြို့ထဲကျတော့အလုံမျိုးစုံလုပ်ကြတဲ့အိမ်တွေအကုန်တွေ့ပြီဟုတ်လား။အဲ့ဒီမှာဘာတွေ့တော့ဆိုတော့လက်သမားတွေလဲဘိန်းတွေလုံနေကြ။မြင်ကွင်းကအစုံမြင်ရတာပေါ့နော်။ဒီလှဲဘိန်းတွေလုံနေတော့လှဲဘိန်းတွေကဘုန်းဘုန်းတို့တကူတို့ဆိုတာတွေကအကွေးလေးတွေရင်ဆက်မှာအဝိုင်းကြီးဖြစ်သွားတာ။အိုးအဲ့ဒါကိုဒီမှာစုတို့စောက်တို့ဓာတ်တို့ပဲကုတ်တို့ ਨੇ ရွေကြခုတ်ကြထစ်ကြပြုတ်ပြင်းကြဖန်တီးကြဒါကိုမြင်တဲ့အခါကျတော့ကိုရင်ကအရှင်ဗျာဒီတစ်သားတွေမှာကိုစိတ်ရှိလားဗျာ။ကိုရင်တစ်သားမှာစိတ်ပဲရှိမှာတော့စဉ်းစားပြန်တယ်စောတော့လို့ပဲ။စိတ်မရှိတဲ့အသားဘုံတော့လိုချင်တယ်လို့လှုပ်လို့ရတယ်ဆိုရင်ငါစိတ်ကိုဘယ်နဲ့ကြောင့်ငါဟာနော်သူတို့ကောင်းတရားမှာလိမ္မာကျွမ်းကျင်အောင်အမှန်တရားကိုသိအောင်မလုပ်နိုင်ပဲရှိရမလို့ငါလုပ်မယ်အဲ့လိုစဉ်းစားအဲ့ဒါစဉ်းစားပြီးတော့ကိုရင်ကဆုံးဖြတ်ချက်ကိုပိုင်ပိုင်နိုင်နိုင်ချတယ်အရှင်ဗျာတဲ့တပည့်တော်ကြောင်းပြန်တော့မယ်တဲ့နော်သူ့ဖို့နော်ငချင်းသားလေးနဲ့နော်ဆွံ့ရအောင်လဲဆွံ့ခံခဲ့ပါအောင်လို့ဒီလိုမှာခဲ့တယ်ကိုရင်ကအဲ့ဒါရှင်သာရိပုတ္တရာလည်းခွင့်ပြုတယ်တူတူပြောကြပါစို့ကိုရင်ကအဲ့ဒီအမြင်လေးအခြေခံပြီးတော့သူ့စိတ်ကိုအစောတော့ပြောခဲ့တဲ့ရိုင်းဆိုင်စီတဲ့တဲ့တော့ယာကဒေါသမောဟမာနအိတမစီယစရှိတဲ့တော့ကိလေသာတရားတွေမဝင်အောင်တနည်းအားဖြင့်လိမ္မာအောင်ယဉ်ကျေးအောင်နီးမှန်လမ်းမှန်မြတ်စွာဘုရားပေးတဲ့နီးနဲ့ကြိုးစားအားထုတ်ရဟန္တာဖြစ်တယ်။အဲ့ဒီမှာတကယ်ကိုရင်ပန္တိတာကတကယ်ပညာရှိတဲ့ပုဂ္ဂိုလ်အဲ့ဒီကျမှတကယ်ဖြစ်သွားတယ်ပေါ့နော်။အဲ့ဒီမှာမြတ်စွာဘုရားစောစောကဘုဖုံးတို့ပညာရှိတဲ့ပုဂ္ဂိုလ်ဟာကိုယ်စိတ်ကိုနော်ဆုံးမအောင်ဆုံးမနိုင်အောင်ကြိုးစားကြတယ်ဆိုတဲ့အတိပ္ပယ်ရှိတဲ့ဂါထာကိုမြတ်စွာဘုရားအဲ့ဒီမှာဟောတယ်။ဥဒကေညိနယံတိနိဌိကဥတုဂါရဓမယံတိဒေသနာဓာရုံဓမယံတိတစ္ဆကအတ္တနာဓမယံတိပန္တိတာတဲ့ဒီဂါထာလေးလည်းကောင်းဥဒကေညိနယံတိနိဌိကနိဌိကလေသမားတို့သည်ဥဒကံရေကိုနယံတိကိုလိုချင်တဲ့နေရာကိုရောက်အောင်ယူကြတယ်တဲ့ရေယူတယ်ဆိုတော့မြောင်းလေးတွေပြီးတော့ယူရတာပေါ့နော်လေသမားတွေကရေကိုကိုလိုတဲ့နေရာကိုယူကြတယ်ဥတုကာရဓမယန္တိတေဇနဥတုကာရလေသမားတို့ဒီတေဇနမြားတံကိုဓမယန္တိအပူပေးပြီးဖြောင်းကြတယ်မြားတံလေးကဖြောင်းနေမှကိုပြစ်ချင်တဲ့ပြစ်မှတ်ကိုတန်တန်မှတ်မှမှန်နိုင်မှာ哦မြားတံကဝိတ်ဝိုက်နေတယ်ဆိုလို့ရှိရင်ကိုပြစ်ချင်တဲ့ပြစ်မှတ်ကိုမှန်အောင်ပြစ်ဖို့မဖြစ်နိုင်ဘူးအဲ့လိုပဲဘုန်းဘုန်းတို့စိတ်ကလေးကလည်းဖြောင်းနေမှသူတိတရားရှိတာကိုသူကမမကံကသိနိုင်ပြစ်မှတ်ကိုမှန်သွားတယ်လို့မျိုးဖြောင်းနေတဲ့မြားတံဖြင့်ပြစ်မှတ်ကိုမှန်တယ်လို့မျိုးဖြောင်းတဲ့စိတ်နဲ့ဘုံဘုံတို့ဟာတဘာဝတရားတွေအကြောင်းကိုမမကံကသိနိုင်ဟုတ်လားနောက်ပါပြောတော့ဥရကေညိနယန္တိနိဋ္ဌိကဥတုကာရဓမယန္တိတေဇနဓာရုံဓမယန္တိတစ္ဆကဓာရုံဓမယန္တိတစ္ဆကတစ္ဆကလက်သမားဆရာတို့သည်ဓာရုံတစ်သားကိုဓမယန္တိကိုလိုချင်တဲ့ပုံသဏ္ဍာန်ဖြစ်အောင်ဖန်တီးကြ၏ဟုတ်လားအစတော့တေးရင်တုံးကြီးပဲလေဒါပေမဲ့
ပြင်ဖန်တီးလိုက်ပြီးဆိုလို့ရှိရင်ပြိဘောကအတုံးဆောင်လည်းဖြစ်နိုင်တယ်စောတော့ကပြောလို့ယင်းရဲ့အစိပ်ပိုင်းလည်းဖြစ်နိုင်တယ်နောက်ဆုံးနောက်နဲ့ရုပ်ထုလည်းဖြစ်နိုင်တယ်ဆင်းလူတော်လည်းဖြစ်နိုင်တယ်ဒီသေသအရင်တုန်းကဟုတ်လားအဲ့လိုပဲဘုန်းတို့ရဲ့စိတ်ကိုဘုန်းတို့ကနီးမှလည်းမှစနစ်တကျနောက်ပြုပြင်ဖန်တီးနိုင်မယ်ဆိုလို့ရှိရင်မမြုံမနိုင်တဲ့အကျိုးရလက်တွေရနိုင်တယ်ဒါလေးတွေကဒေသနာကိုချက်တွင်ပြီးတော့တွေးဖို့ဘုန်းဘုန်းကပြောတာပါဟုတ်လားဒါမြတ်စွာဘုရားကကိုရင်တွေးခဲ့တဲ့အတွေးတွေကိုတိတော်မူမြင်တော်မူလို့ဒီဥမာလေးတွေကိုထည့်ပြီးတော့ပြောတာလေသမားတွေကရေကိုကိုလိုတဲ့နေရာရောက်အောင်ယူကြတယ်လေသမားဆိုတော့ရေကိုရောက်ကိုလိုချင်တဲ့နေရာရောက်အောင်ယူနိုင်တဲ့အစွမ်းရှိရမှာပေါ့နော်လေသမားဆိုရင်လည်းမြားတံကိုတော့ဖြတ်အောင်လုပ်နိုင်တဲ့အစွမ်းရှိရမယ်မြားတံမှာဖြတ်အောင်မလုပ်နိုင်တဲ့လေသမားဟာဘယ်လိုလုပ်ပြီးတော့မှသူပြည့်ချင်တဲ့ပြင့်မှတ်ကိုမှောင်အောင်ပြည့်နိုင်တဲ့လေသမားဖြစ်မှာမဟုတ်ဘူးနော်အဲ့လိုပဲလက်သမားဆရာဆိုရင်လည်းသူဖြစ်ချင်တဲ့ပြိဘောကပြည့်စီဖြစ်အောင်လုပ်နိုင်တဲ့အစွမ်းရှိရမယ်။နောက်ရှင်လက်သမားဆရာဟုတ်မှဖြစ်မှာမဟုတ်ဘူးနော်။ရေမကိုလိုတဲ့နေရာမယူနိုင်ဘူးဆိုရင်လေသမားမဖြစ်နိုင်ဘူး။မြားတံမှာမဖြောင်းနိုင်ဘူးဆိုရင်လေသမားမဖြစ်နိုင်ဘူး။ကိုလိုချင်တဲ့ပုံစံမှာဖြစ်အောင်မလုပ်နိုင်ဘူးဆိုရင်လက်သမားမဖြစ်နိုင်ဘူး။အဲ့ဒါလိုပဲတဲ့နောက်ဆုံးကြတော့ဗာပြောတော့အတ္တနံဓမ္မယန္တိပန္တိတာတဲ့ဒါကတော့နော်ဒကာဓမ္မတို့ရဲ့စိတ်ထဲမှာစွဲနေတဲ့မြတ်စွာဘုရားရဲ့အဆုံးအမပေါ့နော်။အတ္တနံဓမ္မယန္တိပန္တိတာပန္တိတာအမျှော်မြင်ရှိကြတဲ့အကြောင်းအကျိုးသိကြမြင်ကြတဲ့ဘာလို့ရင်ဘာဖြစ်မယ်ဆိုတာကိုနားလေကြတဲ့ပညာရှိကြတဲ့ပုဂ္ဂိုလ်တွေနော်အဲ့လိုပုဂ္ဂိုလ်တွေကဘာလို့ကြတော့အတ္တနံမိမိကိုယ်ကိုတနည်းအားဖြင့်မိမိစိတ်ကိုဓမ္မယန္တိသောသောကပြောသလိုယဉ်ကျေးအောင်မယိုင်းဆိုင်အောင်ဆုံးမကြတယ်တဲ့ရေကိုကိုလိုတဲ့နေရာမှာမယူနိုင်ရင်လေသမားမဖြစ်နိုင်ဘူးမြားနာမှာမဖြောင်းနိုင်ဘူးဆိုရင်လေသမားမဖြစ်နိုင်ဘူးဟုတ်လားအဲ့လိုပဲကိုလိုချင်တဲ့ပုံစံမှာတက်သားကိုဖြစ်အောင်မလုပ်နိုင်ဘူးဆိုရင်ဒါလက်သမားမဖြစ်နိုင်ဘူးနောက်ဆုံးစကားကျတော့ဘယ်လိုပြောမှာတော့ကိုစိတ်ကိုမှမဆုံးမနိုင်ဘူးဆိုရင်ဒီလိုဟာပညာရှိမဖြစ်နိုင်ဘူးဩဒီလိုမျိုးတွေးရမှာနော်ဒါကြောင့်ဒီကထာလေးတွေကိုဖုံးဖုံးတို့ကြည်ချင်းအားဖြင့်ကိုစိတ်ကိုဆုံးမတာခက်ခဲတယ်မလွယ်ကူဘူးဆိုတာကိုဖုံးဖုံးတို့နော်သိထားတော့လည်းပဲဒီခက်ခဲတဲ့ကိစ္စကိုတော့ဖြစ်မြောက်အောင်ဖုံဖုံတို့ကြိုးပမ်းအားထုတ်ဖို့မလိုဘူးလားလို့လည်းနော်အဲ့ဒါကိုဖုံဖုံတို့လုံမသားလင်းကိုလိုချင်တဲ့ချမ်းသာရမှာနော်ခက်တယ်ဆိုပြီးတော့မလုပ်ဘဲပြစ်ထားမယ်ဆိုလို့ရှိရင်စိတ်ကိုလွတ်ထားမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ချမ်းသာကရမှာမဟုတ်ဘူးတကယ်တမ်းကလောကမှာခက်ဆုံးကလည်းဒီအလုပ်ပဲလို့ဖုံဖုံကတော့ထင်ပါတယ်ဟုတ်လားအဲ့ဒီခက်တဲ့အလုပ်ကိုမလုပ်ဘူးလွယ်တဲ့အတိုင်းပဲဖုံဖုံတို့ဖြစ်သလိုပဲနေမယ်ဆိုရင်တော့ဒါကချမ်းသာဖို့အကြောင်းမရှိဘူးအဲကိုစိတ်ကိုဘုံတို့လွတ်ထားဖို့ဆိုတာလွယ်ပါလေဒီတိုင်းပဲထားလိုက်ုံပဲလေအိဋ္ဌာယုံနဲ့တွေ့ရင်လောဘအနိဋ္ဌာယုံနဲ့တွေ့ရင်ဒေါသဒါကပုံမှန်သွားနေကြလမ်းကြောင်းပေါ့လွယ်လဲလွယ်ပါလေဘာမှခက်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 ဘုံတို့ကြိုးပမ်းစရာမလိုဘူးအာယုံကောင်းနဲ့တွေ့ရင်ဘုံတို့ကြိုက်မှာနော်အာယုံရိုးနဲ့တွေ့ရင်ဘုံတို့မိုက်မယ်ပေါ့နော်ဒီလိုသွားတာဒါလွယ်ပါလေဒါပေမဲ့အဲ့ဒီလွယ်တဲ့လမ်းစဉ်ကဘုံတို့လိုချင်တဲ့ကောင်းကျိုးရလတ်ကိုဖြစ်စေမှာမဟုတ်ဟုတ်လားဟာအိဋ္ဌာယုံနဲ့ပဲတွေ့တွေ့နေထာုံမဲ့တွေ့တွေ့ငါစိတ်ကိုမယိုင်းစေရဘူးအမှန်သိမှုဉာဏ်ပညာကိုပဲဖြစ်ထွန်းစေရမေနမိတာတရားကိုပဲဖြစ်ထွန်းစေရမေတိခံမှုခွန့်လွတ်မှုကိုပဲဖြစ်ထွန်းစေရမေလို့အဲ့လိုကိုယ်စိတ်ကိုမကောင်းတဲ့ဘက်ကိုမရောက်စေဘဲနဲ့ကောင်းတဲ့ဘက်ကိုရောက်အောင်ဘုံဘုံတို့စုံမရတဲ့အလုပ်ဆိုတာလွယ်မလားမလွယ်ဘူးစိတ်ဆိုတာနေရစီးတဲ့သဘောကိုစောစောကရေလိုပဲတူတာဟုတ်လားကိုလိုတဲ့နေရာရောက်အောင်လုပ်ဖို့ဆိုတာအားဆိုင်ရဒီတိုင်းပြစ်ထားမယ်ဆိုရင်တော့ရေကသူ့အတူနေရနော်အပေါက်ရှာပြီးတော့စီးသွားမှာပဲလေဟုတ်လားဒါကြောင့်ခက်တယ်ဆိုပြီးတော့ဘုံဘုံတို့မလုပ်ရင်လိုလားတောင့်တတဲ့ကောင်းကျိုးဟာပြည့်စုံမှာမဟုတ်ဘူးဟုတ်လားအဲအဲ့ဒီခက်တဲ့ကိစ္စကိုပဲငါဖြစ်မြအောင်လုပ်မယ်ဆိုလို့ရှိရင်ဘာလို့ကိုလိုချင်တဲ့ကောင်းကျိုးချမ်းသာကိုရမယ်ပေါ့ဒါကြောင့်မြတ်စွာဘုရားလေသမားတွေဟာရေကိုယူကြတယ်လေသမားတွေဟာမြားကိုဖြောင်းကြတယ်လက်သမားတွေဟာတက်သားကိုလိုချင်တဲ့ပုံစံဖြစ်အောင်ဗန်ဒီလောက်ကန်ကြတယ်အဲ့ဒါလိုပဲအမျှော်မြင်ရှိတဲ့ဉာဏ်ရှိတဲ့အကြောင်းအကျိုးသိကြမြင်ကြတဲ့ပညာရှိတယ်လို့ဆိုတဲ့ပုံကိုယ်တွေဟာအရေးကြီးတဲ့အလုပ်လို့ဆိုတဲ့ကိုယ်စိတ်ကိုစုံမတဲ့အလုပ်ကိုကြိုးစားကြရတယ်တဲ့ဟုတ်လားအဲ့တော့အဲ့လိုဆိုရင်ဘုံဘုံတို့ကိုယ်စိတ်ကိုဘယ်လိုစုံမမလို့ဩဒါကအရေးပါတဲ့မိကုံဖြစ်သွားပြီနော်ကိုယ်စိတ်ကိုဘုံဘုံတို့လိမ္မာအောင်ယဉ်ကျေးအောင်ဘယ်လိုစုံမမလို့ဒါကိုယ်စိတ်ကိုဘယ်လိုစုံမမလဲဆိုတဲ့မိကုံရဲ့အဖြေလူရင်းတူရှင်လေးဘုံဘုံတို့တန်တုတာမဏေကိုအကြောင်းပြုပြီးတော့ဟောထားတဲ့ဂါထာတော်မှာတွေ့ရတယ်။အဲဒီကနေ့ညဘုံဘုံကအဲ့ဒီဂါထာလေး၃ပုဒ်ကိုခု၂ပုဒ်ရှိပြီနော်ပြောတာ။ဂါထာလေး၃ပုဒ်ကိုဆက်ဆက်ပြီးတော့ဘုံဘုံကပြောနေတာဟုတ်လား။အစီအစဉ်လေးချပြီးတော့ပြောနေတယ်။အဲ့ဒီတန်တုတာမဏေကိုအကြောင်းပြုပြီးတော့ဟောတဲ့ဂါထာလေး။ကိုရင်တန်တုလူထွက်ခြင်းလို့အရင်ဘဝက
ဘီလူမတော့အရင်ဘဝအမေတော်ခဲ့တဲ့ဘီလူမကဟိုဒီကိုရင်ရှိနေတော့သူကသူ့ဘလူလောကနတ်လောကမှာသူကမျက်နာပွင့်တော့ကိုရင်ကိုမထွက်စေခြင်းဘူးအရင်ဘဝသူ့သားကိုရင်ကအဲ့ဒါနဲ့ဒီဘီလူမကဝင်ပူပြီးတော့တကယ်လို့သာထွက်မယ်ဆိုလို့ရှိရင်ဘလူမကလည်းကမလို့ရှိအောင်ငါမဖြစ်ဖြစ်အောင်နှိပ်စက်မယ်ဆိုပြီးတော့ကိုရင်ကိုဝင်ပူပြီးတော့ဟုတ်လားအဲ့ဒီအကြောင်းရံရွှေပြလက်ထက်ကဖြစ်ခဲ့
ကာထာအလွန်ထင်ရှားတယ်အလွန်လက်ကောင်းတယ်အဲ့ဒီကာထာလေးကိုဘုန်းဘုန်းတို့အလွန်တရားမှအတိပဲပြည့်ဝတဲ့အတွက်ကြောင့်ဩစိတ်ကိုဆုံးမဖို့အတွက်အတူဆုံးနီလန်းပေးထားတဲ့အတွက်ကြောင့်စိတ်ထဲမှာဩမှတ်မှတ်သားသားလေးဖြစ်အောင်နားစီခြင်းတော့နော်ဘာပြောထားတော့ဆိုတော့ဣဒံပုရိစိတ်တမစာရိစာရိကံယေနိစကံယထကမယထဒုက္ခတတိဇာဟနေကနိတံမိယောနိတောဟဋ္ဌိပပိနံဝေယအင်ကုတကဟောတဲ့ကာထာကြီးကာထာဆိုရတော့နည်းနည်းခက်တယ်ဣဒံပုရိစိတ်တမစာရိစာရိကံယေနိစကံယထကမယထဒုက္ခဒီကြတော့စိတ်ရဲ့သဘောလေးကိုမြတ်စွာဘုရားဘယ်လိုပြောတော့ပုရိရှိခါကာလ၌ဣဒံစိတ်တံဤစိတ်တိဆိုလိုတာရှင်းတော့ဆက်ပြီးတော့ခုချိန်ထိတိုင်အောင်တတဝရရဲ့စိတ်ဘုသူစိတ်ဘဝစိတ်လို့မကန့်တတ်ဘူးစိတ်မှန်သမျှပေါ့ဗျာဟုတ်လားစိတ်တည်းရဲ့တဘောဘလို့ရှိတုံးနဲ့ဟိုရှိတုံးကစပြီးဒီကနေ့တိုင်အောင်ဣဒံစိတ်တံဤစိတ်တည်ယထကမယေနိစကံယထကမယထဒုက္ခယေနိစကံအလိုရှိတိုင်းယထကမအလိုရှိရာယထဒုက္ခကောင်းလို့ရာရာစာရိကံလှဲ့လေခြင်းကိုအစရိလှဲ့လေခဲ့ဘူးလားလေပြီတဲ့ဒကာဓမ္မတို့ဘုန်းဘုန်းတို့ရဲ့စိတ်ကโอ้บัวตันเตยกาละตะชอกดิกะนี่ต่ายอ๋อตัวหาทินดโลเจ็ดซ้าลาเกเรอายุณีเยปอมมาทินดโลเจ็ดซ้าลาเกเรเอลุทินดโลเจ็ดซ้าลาเรสรเอาเมสวะเปะบลูลีปုံโพปะอะละลีโอพะมัวอหล่นเปียวเจนยีนิสกันยัตถกามยัตถทุกขันสกะลงลีตงลงตงยีนิสกันอลูชีไดยัตถกามอลูชีหายัตถทุกขันก้องนูยาๆอะละโอพะมงสีเทมาบลูนาเลตัวตงบลูต้วยมีตงสรอ๋อไส้สรดาเนาะก้องนูยาๆသူကောင်းမယ်ထင်တဲ့အာယုန်တွေပေါ်မှာကျက်စားတာဟုတ်လားယထာတုခံကောင်းလို့ရရအဲ့ဒီသူကောင်းတယ်ထင်တဲ့အာယုန်ပေါ်မှာသူကောင်းတယ်ထင်တဲ့အာယုန်မှာကျက်စားတဲ့ခါမှာလည်းပဲအဲ့ဒီကောင်းတယ်ဆိုတာတဲကိုမှသူကဘာထက်ပြီးတော့ရွေးချယ်လာတော့ဆိုတော့နော်ကောင်းတယ်ဆိုတာတဲကမှသူကကြိုက်တာကိုထက်ရွေးတယ်ဟုတ်လားနော်ကောင်းနိုင်တဲ့ဖုံဖုံတို့ကကြိုက်တာမဟုတ်ဘူးလေဟုတ်လားစတော့ကောင်းမယ်ထင်တာကိုရွေးပြီးတော့ကျက်စားတယ်အဲဒီကောင်းမယ်ထင်တာတွေကမှကိုစိတ်ကြိုက်ကိုကြိုက်တာထပ်ပြီးတော့ရွေးတယ်ပေါ့အဲဒီကြိုက်တာကိုတွေးပြီးဆိုရင်တော့ယေနိစကံအလိုရှိတိုင်းတဲ့အလိုရှိတိုင်းဆိုတာကတော့အတိုင်းအစမရှိတော့ဘူးပေါ့နော်ဒီတည်းပဲ तू ကတဝဲလေလေနဲ့မထွက်နိုင်မင်းနဲ့ကျက်စားနေတော့တာစိတ်ရဲ့သဘောလေးကိုဖုံဖုံကအမျက်စွာဖះပြော့ပြတဲ့စကလုံးလေးတွေကိုကိုတွေးမိတာလေးတွေကိုပြော့ပြတာဟုတ်လားကောင်းတယ်ထင်တာတွေကမှကြိုက်တာကြိုက်တာကိုတွေ့ပြီဆိုရင်တော့ကြိုက်တဲ့လောက်သူကသွားတယ်ဆိုတဲ့သဘောစိတ်ရဲ့သဘောเนาะအဲ့ဒါရှေးကာလကစပြီးတော့ဒီကနေ့တိုင်အောင်ဒီစိတ်ဟာဒီပုံစံနဲ့သူထင်းတယ်လို့ကျက်စားလာခဲ့တာပေါ့เนาะအထင်ရင်ကိုမရှိဗယံပဒါဒီလိုလာခဲ့တာအဲ့ဒါကိုမြတ်စွာဘုရားဘယ်လိုဥမာပေးတော့အင်ကုတကဟောတဲ့ချွန်းကင်သောဆင်တင်းသည်ဟဋ္ဌိပပိနအမှုန်ရသောဆင်ကိုနေကနာတိဝိယနှိတ်ကုတ်ဆုံးမတဲ့ကဲ့သို့ဣဇာယနေ့အဟံငါသည်တန်စိတ်တန်ထိုဖြစ်ခြင်းတိုင်းဖြစ်နေတဲ့ဒီစိတ်ကိုထိုစိတ်ကိုယောနိသောမရတိကာရလို့ဆိုတဲ့တင့်တင့်လျှောက်ပတ်မှန်ကန်စွာတွေးတောဆင်ခြင်နိုင်ရင်လို့ဆိုတဲ့ယောနိသောမရတိကာရဖြင့်နေကနိတာမိနှိတ်ကုတ်ပေအံဆုံးမပေအံတဲ့ဒီကြတဲ့သူကနှိတ်ကုတ်တယ်ဆိုတဲ့စကားကိုသုံးတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားဘယ်လိုဥမာပေးတော့ချုံးကင်ထားတဲ့ဆင်တိန်ဟာအမှုန်ရစ်တဲ့ဆင်ကိုဆုံးမတယ်လို့နှိတ်ကုတ်တယ်လို့ဟုတ်လား။ဩဆင်ကိုဖုံဖုံတို့စုံမတဲ့နေရာမှာဆင်ကိုနိုင်အောင်ကိုင်တဲ့နေရာမှာလက်ချီဗလာတက်တဲ့နဲ့သွားပြီးတော့ကိုင်လို့မရဘူး။ဘာပါရမလို့ချွန်းပါရမယ်နော်။အဲ့လိုပဲဖုံဖုံတို့ရဲ့စိတ်ကိုဖုံဖုံတို့ကိုင်တွေတဲ့နေရာမှာဘာမှဖုံဖုံတို့အသိဉာဏ်ပညာမရှိဘဲနဲ့ကိုယ့်စိတ်ကိုလိမ္မာခြင်းလိမ္မာစေခြင်းနဲ့ယဉ်ကျေးသေးခြင်းနဲ့ဆိုတဲ့ဆန္ဒတစ်ခုလောက်နဲ့ဖုံဖုံတို့စုံမလို့မရဘူး။အမှုန်ရစ်တဲ့ဆင်ကိုစုံမပဲဆိုရင်ချွန်းဆိုတဲ့လက်နဲ့ရှိဖို့လိုတယ်လို့နော်ဒီစိတ်ကိုဘုန်းဘုန်းတို့စုံမပဲဆိုလို့ရှိရင်လည်းပဲလက်နဲ့လို့တယ်ဗောနော်အဲ့ဒီလက်နဲ့ကိုဒီနေရာမှာမြတ်စွာဘုရားပြောအောင်ဆိုယောနိတောလို့ပြောတယ်ယောနိတောဆိုတာယောနိတောမနတိကာရကိုပြောတာနော်ယောနိတောမနတိကာရဆိုတာနော်လမ်းကြောင်းမှန်မှန်တွေးတဲ့သဘောပေါ့လမ်းကြောင်းမှန်မှန်တွေးတာန
သူစင်စင်းစားတာဆင်ကျင်တာတွေးတော့တာလမ်းကြောင်းမှန်တယ်မှန်တဲ့အတိုင်းသူတွေးတော့တဲ့ဆင်ကျင်တဲ့တယ်နှလုံးသွင်းတဲ့တယ်အဲ့ဒါဥပါခေါ်တော့ယောနိတော်မနဲ့ဒီကာရဖြစ်ဘုံဘုံရဲ့စိတ်ကိုဘာလို့ရမလို့ဆုံးမရမေးတဲ့အလုံးကောင်းတော့ဒီကာထားလေးဟုတ်လားတဒန်တရားလုံးဖြစ်ချင်တိုင်းဖြစ်လာတဲ့နှကောင်းတဲ့ထင်တာတွေကမှကြိုက်တာကြိုက်တာကိုတွေးရင်ကြိုက်တယ်လို့နောက်မဆုံးတဲ့ကျင်လေ
ပညာတရားနဲ့ငါရဲ့စိတ်ကိုနှိပ်ကွမေဆုံးမမေလို့ဒီလိုအဓိပ္ပာယ်ရတယ်ဟုတ်လားအဲဆိုရင်ဘုန်းဘုန်းတို့အဖြေတွေ့ပြီနော်ဒီစိတ်ကိုဘုန်းဘုန်းတို့ဘာနဲ့ဆုံးမမလဲဆိုတဲ့မေခွန်းရဲ့အဖြေအတွေ့တော့ယောနိသောမနတိကာရဟုတ်လားယောနိသောမနတိကာရဒီကိုယ့်ရဲ့စိတ်ကိုဆုံးမတဲ့နေရာမှာမဖြစ်မနေလိုအပ်တဲ့လက်နှက်ပဲဟုတ်လားအဲ့ဒါမပါရင်ဘုန်းဘုန်းတို့ရဲ့စိတ်ကိုဆုံးမလို့မရအောင်အဲ့လိုဆိုလို့ရှိရင်ယောနိသောမနတိကာရရဲ့အကြောင်းကိုဘုန်းဘုန်းတို့ဟိုချစ်ချစ်မြတ်မြတ်နားလည်ဖို့လိုမယ်ပေါ့နော်ဒါဘုန်းဘုန်းတို့ယောနိသောမနတိကာရရဲ့တဘာဝကိုအကျဉ်းမြင်လေးယောနိသောမနတိကာရ၅မျိုးရှိတယ်ဆိုတာကိုမပြောခြင်းအဖြစ်ယောနိသောမနတိကာရရဲ့အကြောင်းကိုနည်းနည်းလေးလေ့လာကြည့်မယ်ပေါ့နော်ယောနိသောမနတိကာရအကျဉ်းမြင်အဖြစ်၅မျိုးရှိသူကအဓိပ္ပာယ်ကအကျယ်ကြီးတကယ်တမ်းကတော့ပညာနဲ့ရှင်ပြီးတော့ဖြစ်နေတဲ့မြင့်မြတ်တဲ့တဘာဝဟုတ်လားဒါပေမဲ့အဲ့ဒါကိုဘုန်းဘုန်းတို့အနှစ်ချုပ်ပြီးတော့နော်ယောနိသောမနတိကာရကိုနားလည်အောင်ကြိုးစားမယ်ဆိုလို့ရှိရင်၅မျိုး၅ပိုင်းပိုင်းပြီးတော့ဘုန်းဘုန်းတို့နားလည်ကြည့်ရအောင်အဲ့ဒါအခြေခံကြားတဲ့ယောနိသောမနတိကာရတစ်မျိုးအရှင်းမြင့်တဲ့ယောနိသောမနတိကာရ၄မျိုးဆိုပြီးတော့ယောနိသောမနတိကာရအကြောင်းကိုဖုံဖုံတို့နားလည်ကြည့်မယ်နော်အခြေခံကြတဲ့ယောနိသောမနတိကာရဆိုတာဘာပြောတာအောင်ဆိုတော့ကံကံရဲ့အကျိုးကိုမှန်မှန်ကန်ကန်စဉ်းစားနိုင်တာတွေးတောနိုင်တာဆင်ခြင်နိုင်တာဟုတ်လားကံကံရဲ့အကျိုးဒါဗုဒ္ဓဘာသာရဲ့အနေနဲ့အခြေခံကြကြနားလည်ထားကြပြီသားနော်ကံဆိုတာဘာကိုပြောတာတော့စေတနာကိုပြောတာနော်ကိုယ့်ရဲ့အတွင်းတန်တာမှာကာယကံမှုဝစီကံမှုမနောကံမှုဆိုတဲ့အမှုကိစ္စတွေဖြစ်ဖို့အတွက်တိုက်တွန်းနှိုးဆော်နေတဲ့သဘောတိုက်တွန်းနှိုးဆော်တဲ့သဘောပဲစေနာဆိုတာသူ့ရဲ့တိုက်တွန်းနှိုးဆော်မှုနဲ့ဘုံဘုံတို့ကာယကံမှုဝစီကံမှုမနောကံမှုအလုပ်တွေအပြောတွေအတွေးတွေဆိုတာအထမြောက်သွားတာဒါကြောင့်သူ့ကိုမြတ်စွာဘုရားကံလို့သတ်မှတ်အကျိုးပေးတာသူကအကျိုးပေးတာဟုတ်လားအဲ့ဒီကံကအကျဉ်းမြန်ဖြင့်ကောင်းတဲ့ကံရဲ့ဆိုးတဲ့ကံကောင်းတဲ့ကံကကောင်းကျိုးချမ်းသာကိုဖြစ်စေတဲ့ဆိုးတဲ့ကံကနော်ဆင်းရဲဒုက္ခကိုဖြစ်စေတယ်ဒါကသူကဘယ်သူမှအဲ့လိုဖြစ်အောင်လုပ်ထားတာမဟုတ်ဘူးသူ့ရဲ့တဘာဝနိယာမအတိုင်းသူကအတိုင်းသွားနေတာဟုတ်လားအဲ့ဒီအမှန်တဘာဝကိုဖုံဖုံတို့ကမလုပ်အောင်မလို့စဉ်းစားရမယ်ဆင်ခြင်ရမယ်အဲ့ဒါကိုစဉ်းစားမယ်ဆင်ခြင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကိုဆုံးမပြီးသားဖြစ်တယ်နော်အကုသိုလ်ဖြစ်เสียအခြေအနေတွေနဲ့ကြုံလာပြီးဆိုလို့ရှိရင်ဖုံဖုံတို့ဒီအခြေခံကြတဲ့ယောနိတောမနတိကာရကိုလက်ကင်ထားရကိုပြုထားတဲ့ကံတရားအတိုင်းဖြစ်နေကြတာလို့ဆင်ခြင်ဖုံဖုံတို့မှာမကျေနပ်တဲ့စိတ်တွေလျော့နေသွားနေလက္ခဏာနိုင်မှုတွေမြင့်လာတယ်ပေါ့နော်။ဒေချာစဉ်းစားနော်။တတ္တဝါတိုင်းတတ္တဝါတိုင်းဟာကိုပြုထားတဲ့အမှုအတိုင်းကိုစေတနာနဲ့တန်တဲ့အကျိုးရလတ်ကိုရရှိနေကြတာလို့ဖုံဖုံတို့ဆင်ခြင်ရင်ဘာယောနေသွားမလို့။အကျဉ်းနဲ့မှုယောနေတယ်။ဒါတစ်ချက်နော်။နောက်တစ်ခုကိုပြုတဲ့အတိုင်းကိုစေတနာအတိုင်းဆက်ပြီးတော့ဖုံဖုံတို့ရရှိကြရမှာခံစားကြရမှာတိမ့်ပိုက်ကြရမှာလို့အနာဂတ်ပေါ့နော်။အနာဂတ်ကိုဖုံဖုံတို့ဘာလို့ကမ္မအမြင်နဲ့ဖုံဖုံတို့တွေးကြည့်တာပေါ့အဲ့လိုတွေးကြည့်ရင်ဘာဖြစ်မှာတော့ဆိုတော့တတိထားမှုတွေထိတ်လန့်မှုတန်ဝေခတွေအများကြီးဖြစ်နိုင်တယ်။ငါမကောင်းတာလုပ်လို့တော့မဖြစ်ဘူး။မကောင်းတဲ့စိတ်မွေးလို့တော့မဖြစ်ဘူး။ဟောထိတ်လန့်မှုရှိရနော်။ငါကောင်းတာလုပ်မှဖြစ်မယ်။တွန်းအားလည်းအများကြီးဖြစ်တယ်။တတိထားမှဖြစ်မယ်။ဟောစဉ်းစားနော်ဒီအချက်လေးနှစ်ချက်ပုံပုံစဉ်းစားမိတယ်ပေါ့ဟုတ်လား။တတ္တဝါတိုင်းတတ္တဝါတိုင်းဟာကိုပြုထားတဲ့အမှုအတိုင်းကိုစိတ်စီရင်နာနဲ့တန်တဲ့အကျိုးရလတ်ကိုရရှိနေကြတာလို့စဉ်းစားရင်ဘာဖြစ်မှာတော့မချိနဲ့မှုနည်းမယ်ပေါ့ဟုတ်လားအနာဂတ်ကိုလှမ်းမြုံမှန်းပြီးတော့အော်ကိုပြုတဲ့အတိုင်းဖြစ်ကြမှာကိုစိတ်နဲ့တန်တဲ့အကျိုးရလတ်ကိုရရှိကြမှာကိုစေတနာရဲ့အကျိုးရလတ်ကိုကိုရိတ်သိမ်းကြရမှာဟောကိုစိုက်ထားတဲ့မျိုးစီအတိုင်းအပင်ပေါက်ပြီးတော့ဒါရရှိကြမှာဒီသဘောပေါ့နော်အဲ့ဒါကိုစဉ်းစားရင်ဖုံးတို့ဘာဖြစ်မှာတော့တတိအားကြီးလာပဲနော်မကောင်းတာကိုကြောက်မယ်ကောင်းတာကိုဖုံးဖုံးတို့ပို့ပြီးတော့ရဲရင့်လာမယ်ပေါ့ဒီသဘောလေးတွေဟုတ်လားဒါပါလေကိုစိတ်ကိုဆုံးမတဲ့နေရာမှာမဖြစ်မနေမရှိမဖြစ်လိုအပ်တဲ့အခြေခံကြတဲ့ယောနိသောမနတိကာရပဲ။နော်အရာရာကိုဖုံးဖုံးတို့ဒီအမြင်နဲ့ချင့်ကပ်နိုင်ရင်အလွန်ကောင်းမယ်။ဟုတ်လား။နေ့စဉ်ကိုစိတ်ထဲမှာမကောင်းတာဖြစ်ရဲမှာမဟုတ်ဘူးနော်။အဲ့လိုဆိုလို့ရှိရင်ဒီအမြင်လေးရှိနေမယ်ဆိုရင်ဟုတ်လား။အော်ငါစိတ်ထဲမှာဖြစ်နေတဲ့ဒ
ที่สิ่งนั้นก็เลยตัวมีนั่นรูปเช่นนี้ล่ะก็ไม่ก้าวหน้ากูเหรอโอ้ห้องน่ะแล้วกูว่าโอ้กูสิ่งนั้นเนี่ยแต่เนี่ยจุยาละกูยามาก้าวเนี่ยสิ่งนั้นก้าวหน้าดีพันดีมาก้าวเนี่ยสิ่งนั้นก้าวหน้าดีพันดีมาลูกที่ตีกันเลยสิ่งนี้เลยที่ตีเลยสิ่งนี้เลยส่วนพวกนั้นว่าสิ่งของมากูมวยเอวมันรวยหรอกแต่ว่าบอกแล้วผมบอกแล้วเอาล่ะถ้าจะกูเยสิ่งกูสมาร์เนี่ยมาที่กันกันเยจูกูที่นี่อภิษฎสิ่งนั้นเยส่วนอีตีสิ่งนั้นเนี่ยนับเช่นละแม้วิบากะโจบีรีดาริวพมุนุจะอ่อนโยสัสบีโรนั่นเลยเดิมเอเชียนด้วยเดิมเอฮู้ล่ะไอ้ที่นั่นเลยมูเชียนด้วยมูเลยเป็นพมุนุเลจิเอเมอ๋อเดี๋ยวสาวกไม่เปลี่ยนไม่เปลี่ยนนั่นลงด้วยเมสุลุชิเอถ้าพาลุเนียยาวโตกุศิโกสมานียยาวนั่นจันดาอกุดูเรียไอ้ที่กันกันเยจูโกสินาราเนกูเบพมุนุเผชิญเจนายลิเมลุพมุนสิเทมาไอ้ที่ลุยงจีเรียบฮู้ล่ะสินาจีถ้าเลดุเลสินาจีละโอ้งาสิกาวนะลุงงามวยบ่ลูเด้สิกาวนะลุงงางามมวยงาไปซินยามาอ๋อที่ตบอลีบ่เนาะだจังมุโลกังกันเยจูโกสินทาสินญินญินโซดาบาลูนัมเบอร์1อฉีกะอจาซงลันจองมั่นมั่นตวยต้อสินญินน่ะหุล่ะอะห่าโกพ่อมุนโนจ้วนจินอ๋อเล็จจินยามะหุล่ะเล็จจินบี้ยินแล้วเปบาลูพ่อลูโตอะต้องฉะยามะบ่เนาะบลูฉีนินเน่เมจုံจုံดีสินทาสินญินมูลีเน่กู้เยสိတ်เสียนากู้เสียเยอีตวยโกนึ่งจะมะตวออ๋อบาลูมะโดထိန်သိမ်းရမယ်ပေါ့ဟုတ်လားဒါဒီပင်လည်းမလုပ်နေတာလို့ကိုယ်စိတ်ကိုစုံမတယ်ဟုတ်လားဒါကြောင့်ဒီအချက်ကိုကြည်ကြည်ပြတ်ပြတ်ဆက်ပြီးတော့လည်းဘုံဘုံကတွေးကြည့်စေချင်ပါတယ်ဟုတ်လားတတဝါတိုင်းတတဝါတိုင်းဟာကိုပြုတ်ထားတဲ့အမှုနဲ့တန်တာကိုရရှိနေကြတာကိုပြုတ်ထားတဲ့အမှုနဲ့တန်တာကိုရရှိကြအောင်မှာဘုံဘုံတို့ဥပိ္ပခာတရားကိုပြောတဲ့နေရာမှာဟင်ဘယ်လိုပြောတော့တခါကြီးကံကံရဲ့ကျိုးကိုစဉ်းစားပြီးတော့ပြောတာနော်ဟုတ်တယ်မို့လားမြင့်မြတ်သောလေးလျူရှုမှုတတဝရိုင်းတတဝရိုင်းဟာအကုန်လုံးဟာတကယ်တကယ်ကြတော့ဘယ်လိုတော့ဒီကံကျိုးဆွဲတဲ့အတိုင်းကနေကြရတာပဲဟုတ်လားဒီအကျိုးရလက်ကိုဖုံဖုံတို့ဘလို့မှရှောင်လို့မရဒါကိုလက်တွေ့ကြစိတ်ထဲကထဲထဲဝင်ဝင်နားလည်ထားဖို့လိုတယ်ဟုတ်လားကိုယ့်ရဲ့ရုပ်ရည်ကိုယ့်ရဲ့ပိုင်ဆိုင်မှုကိုယ့်ရဲ့အရည်အသွေးကိုယ့်ရဲ့စိတ်နေသွားအကုန်လုံးဟာဖုံဖုံတို့တစ်ချိန်ကပြုတ်ခဲ့တဲ့အမှုတွေရဲ့အကျိုးရလက်တွေပဲအခုလည်းပဲဖုံဖုံတို့ကအမှုတွေကိုမပြုတ်ဘဲနဲ့ရက်တက်နေတာမဟုတ်ဘူးနော်စေတနာတွေကာယကံမှုဝစီကံမှုနောကံမှုတွေဆက်လက်ပြီးတော့ကံတွေဘာလို့လဲထုတ်လုံနေတယ်အဲ့တော့အကျိုးရလက်တွေကလည်းရှစ်ဆက်ပြီးတော့ပေါ့မှာပဲလေဟုတ်လားအဲ့ဒီတော့ဘုံဘုံတို့ကမ္မဝါဒအမြင်ကနေပြီးတော့ဘုံဘုံတို့တော့စဉ်းစားတွေးတော့ဆင်ခြင်နိုင်မယ်ဆိုလို့ရှိရင်အများကြီးကိုယ့်ရဲ့စိတ်ဟာမဖြစ်သွားနိုင်တော့ရင့်ကျက်သွားနိုင်တယ်ရင်ကြီးလိမ်မာသွားနိုင်တယ်ရိုင်းဆိုင်တာတွေလျှော့သွားနိုင်တယ်ပေါ့ဟုတ်လားဒါကြောင့်ဒါလေးကိုဘုံဘုံနည်းနည်းလေးဦးစားပေးပြီးတော့ပြောတယ်ဟုတ်လားဆင်ရိုင်းကိုစုံမဖို့ဆိုလို့ရှိရင်ချွန်းလို့လေကိုယ့်ရဲ့စိတ်ကိုစုံမဖို့ဆိုရင်လေယောနိတောမနတိကာရလို့လေအဲ့ဒီယောနိတောမနတိကာရကြောင့်ပြောတာနော်အခုဟုတ်လားယောနိတောမနတိကာရဘယ်နှမျိုးလို့၅မျိုးအခုကအခြေခံအကြဆုံးကံကံရဲ့အကျိုးဒီနေရာဖြင့်စေတနာနဲ့သူ့ရဲ့စွမ်းရည်တတိဒီတဘာဝဟုတ်လားဒါကိုဘုံဘုံလို့စဉ်းစားဖို့နောက်ဒုတိယနောက်အစင်းမြင့်ယောနိတောမနတိကာရ၄မျိုးဆက်သွားကြည့်မယ်နော်အစင်းမြင့်ယောနိတောမနတိကာရ၄မျိုးကိုဘုံဘုံတို့အကျဉ်းမြင့်မလို့မှတ်မလို့ဆိုတော့အနေစာဒုက္ခအနတ္တအတုပလို့ဒီလေးလုံးကိုအရင်မှတ်ဟုတ်လားအနေစာဒုက္ခအနတ္တအတုပကြာဘူးပြီးသားသကလုံးနေပါဟုတ်လားကြာဘူးဒါမှနည်းနည်းမဟုတ်ဘူးရင်းရင်းနီးနီးကိုကြာဘူးထားတယ်နော်အဲ့တော့အနေစာဆိုတာဘာပြောတာလဲမတီမြဲတဲ့သဘောဘာပဲဖြစ်လာဖြစ်လာဖုံဖုံတို့စုတ်ကင်ထားလို့မရဘူးထိမ့်သိမ့်ထားလို့မရဘူးအကုန်လုံးဟာလက်လွတ်သွားတဲ့သဘောဆုံရှုံသွားတဲ့သဘောရှိဖြစ်ချင်းတရားတွေရဲ့မတီမြဲတဲ့သဘောကိုမြင်တာအနေစာကိုဖုံဖုံပြောနေတာနော်ဟုတ်လားအခုဘုံဘုံရဲ့အတန်းဒါကိုကြောင်းပြပြီးတော့ဒီမှာကြားစိတ်ဖြစ်တယ်တွေးတယ်ခံစားတယ်ဟာဒါတွေဖြစ်နေတယ်အခုလုံးလုံးစေဖြစ်နေတယ်အဲ့ဒီဖြစ်နေတာတွေကိုအကဲခတ်ကြည့်လိုက်မဖြစ်သွားတာတော့ပြီးသွားတာဘယ်တော့မှပြန်ပြီးတော့မတွေ့နိုင်တော့ဘူးတကယ်လည်းမရှိတော့ဘူးဒါကြောင့်ပြီးလိုက်တာဒါပေမဲ့နောက်ထပ်အကြောင်းတရားတွေကဆက်နေတာဖြစ်တဲ့အတွက်ကြောင့်ထပ်ပြီးတော့ဖြစ်နေတာဟုတ်လားတရားစဉ်းစားနော်ဟုတ်လားအကုန်လုံးအပြီးပိုင်ထားခဲ့တာပေါ့နော်ထားခဲ့တာကအကောင့်ထဲကျန်ပြီးတော့ထားခဲ့တာမျိုးမဟုတ်ဘူးနော်လုံးဝမဖြစ်သွားတာတော့ပျောက်ကွယ်သွားတာဟုတ်လားအနာဂတ်မှာလည်းတကယ်တမ်းဘာမှကြိုးပြီးတော့စောင့်နေတာမရှိဘူးဟုတ်လားအခုပြစ္ဆုတ်ဝင်ဖြစ်နေတာလေးကိုပဲဘုံဘုံတို့နားလေကြည့်လိုက်ဒါကြောင့်ဒီအနေဆာကိုတည်ခြင်းအဲ့ဒီတည်ထားတဲ့အသည့်ကိုဘုံဘုံတို့အသုံးချရတာပေါ့နော်အဲ့ဒါပါတော့အစစ်မြင့်နဲ့ယောနိတော်မနတိကာလာဘာမှတည်မြဲမနေဘူးဆိုတဲ့အမြင်အဲ့ဒါကိုနေရာတကာဘုံဘုံတို့အသုံးချကြည့်ဟုတ်လားဒါမဲ့သူ့ကိုအသုံးချနိုင်မှုအစကနဦးအထိုက်အလျောက်အနိစ္စရဲ့သဘောကိုပိုင်ပိုင်နိုင်နိုင်နားလည်ထားတဲ့အသိဉာဏ်လေးတော့ရှိဖို့လိုမယ်လို့ထင်
ဟုတ်လားအဲ့အနိစ္စကိုသိကျင်အဲ့ဒီပစ္စုပန်ကလေးတွေကိုဘုံဘုံတို့ပိုင်းဖြတ်ပိုင်းဖြတ်ပြီးတော့မြင်တတ်တဲ့ကြည့်တတ်တဲ့အလေးကျင့်ကိုလေ့ကျင့်ရတယ်သတိပဋ္ဌာန်ကိုပြောတာပါပဲဟုတ်လားပစ္စုပန်တိုင်းလေးကိုကြည့်နေသောသောဟာတွေမရှိတော့ဘူးဆိုတာကိုအလိုလျောက်နားလည်သွားလိမ့်မယ်ပြီးရင်တော့လျှောက်ဘဝကရှေ့စို့မရက်မနာသွားနေတာနော်နေနေလေးတောင်ဘုံဘုံတို့ရက်လို့မရဘူးအစဉ်ပြပြမပြပြသွားနေတယ်တော့လျှောက်နော်တမပေးထားတဲ့နိုင်တလုံးလို့တက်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 နဲ့သွားနေတယ်ဘယ်အချိန်မှမမရက်ဘူးသေလည်းမရက်ဘူးသေလည်းနောက်ဘဝရုံနဲ့ဆက်ဖြစ်မှာပဲသူကအဘယ်အချိန်ကျမှဒီရုံနဲ့နေအကုန်လုံးချုပ်ဆုံးသွားမှာတော့နော်ယဟန္တာဖြစ်ပြီးဟုတ်လားသုတိစိတ်ကြာပြိနေမှာစံပြီးဆိုတော့မှရုပ်ဒုက္ခနတ်ဒုက္ခတွေအကုန်လုံးသိမ့်သွားမှာဟုတ်လားအောင်းရှင်တော့ဘုံဘုံတို့သေတယ်ဆိုတာလည်းပဲဒါပါတော့ဘဝတစ်ခုကနေဘဝတစ်ခုအတိတ်ထပ်ပြီးတော့ဖြစ်သွားတာပဲဘဝရဲ့ပုံသဏ္ဍာန်အနေအထားလေးကတော့ပြောင်းသွားတဲ့သဘောရှိတာပေါ့သို့တော့ယုံနာကတော့ယုံနာမဲ့ဆက်ဖြစ်သွားတာပဲဟုတ်လားအိဆန်ဖြစ်တယ်ဆိုရင်လည်းပါတော့ယုံနာပေါ့ဒါပေမဲ့အဲ့ဒီနန္တရားတွေကြတော့အဆင့်အတန်းအရည်သွေးတော့ကွာသွားတာပေါ့နော်လူရဲ့နန္ဒတ်နဲ့အိဆန်ရဲ့နန္ဒတ်ဘယ်တူမလို့ဘာမတူတာတော့သိနိုင်မြင်နိုင်တဲ့အနေအထားမတူတာဟုတ်လားနောက်အိဆန်လေးတွေကိုလည်းသိပြီးတော့အဆင့်မနှိမ့်နဲ့နော်လူရဲ့စိတ်မှာလည်းပဲသိနိုင်မြင်နိုင်ဆုံးအကြနေတယ်ဆိုရင်တချို့လူရဲ့စိတ်ကအိဆန်စိတ်နဲ့တိတ်ထူတာမဟုတ်ဘူးနော်သဘောပေါက်ဖို့လိုတယ်ဟုတ်လားအဲ့တော့ဖုံဖုံအခုဘာပြောနေအောင်ဆိုအနိစ္စပေါ့နော်မတည်မြဲမှုအဲ့ဒီမတည်မြဲမှုကိုသိအောင်သတိပဋ္ဌာန်နည်းပညာပစ္စုပန်တိုင်းပစ္စုပန်တိုင်းကိုအတိမတ်ပြုတဲ့နည်းပညာပစ္စုပန်တိုင်းကိုအတိမတ်ပြုတာဘယ်ကနေစမြတ်စွာဘုရားသင်ပေးတော့အနိစ္စကိုသိဖို့ဒီအာနာပါနာအစသင်ပေးဟုတ်လားဒီဝင်လေထွက်လေလေဒီထဲမှာဘုံဘုံတို့အမှန်တရားတွေကိုအဆုံးစုံထိလိုက်ရှာလို့ရနိုင်တယ်။ဒီထဲမှာဘုံဘုံတို့ဇွဲမရှိလို့မတွေ့တာဟုတ်လား။ဒီယုတ်ဒီနံနေဒီအာနာပါနဝင်သက်ထွက်သက်ထဲမှာယုတ်နံသဘာဝကိုဘုံဘုံတို့သိနိုင်တယ်အိဋ္ဌာကိုသိနိုင်တယ်အနတ္တကိုသိနိုင်တယ်ဒုက္ခကိုသိနောက်ဆုံးဒုက္ခသစ္စာကိုသိသွားနိုင်တယ်နောက်ဆုံးလောကကြီးတစ်ခုလုံးရဲ့အပေါ်မှာအမှန်သိပြီးတော့ဒါရဲ့အပေါ်မှာတွေ့တာမဲ့မောမှုကိုဆွန့်လွတ်နိုင်တယ်မြင့်မြတ်တဲ့အရိယာသူတော်စင်ဖြစ်ကိုရောက်သွားနိုင်တယ်ဒီဝင်လေထွက်လေကိုကြည်ချင်းအားဖြင့်ပေါ့နော်။အိဋ္ဌာသိတဲ့အဆင့်ကိုအများကြီးကျော်သွားနိုင်တယ်နော်။သဘောပေါက်လားဘုံပြောတာ။အဲ့ဒီအနေအဆာကိုဘုံဘုံတို့တိအောင်လှုပ်ထားလို့တိမဲဆိုရင်အဲ့ဒါကိုဘုံဘုံတို့ဘာလို့အောင်လို့အသုံးချရမယ်တွေးတောရမယ်ဆင်ခြင်ရမယ်ဒီအနေအဆာကိုကိုတိဘူးတဲ့အတိလေးကိုဘုံဘုံတို့ဖြောက်မပြင်းနဲ့အဲ့ဒါကိုမေ့မထားနဲ့အဲ့ဒါကိုနေရတကမှဘာလို့အောင်လို့အသုံးချရမယ်မြတ်စွာဘုရားဒါကိုအလွန်မြင်သေးခြင်းတာအဲ့တော့ဒီဝိပဿနာဉာဏ်နဲ့ဒီအနေအဆာကိုဘုံဘုံတို့အလွန်စိတ်တဲ့အနေအထားထိရောက်အောင်မြင်တာကိုမှပညာလို့ဆိုတာမဟုတ်ခက်ကြဲကြဲမြင်ရင်လည်းဒါသူ့အစ်စ်နဲ့သူပညာပဲကျွေးကြပါစို့မြတ်စွာဘုရားဟောထားတဲ့ဝေပုံလပပဒတုတ်တံဆိုတာရှိတယ်ဘုံဘုံတို့ဟောဖို့ပါလေနော်ဒီဝေပုံလတောင်ကြီးကိုပြပြီးတော့မြတ်စွာဘုရားဟောတာလေဒီတောင်ကြီးကတစ်ချိန်လုံးကနာမည်ဘလို့ခေါ်တယ်ဘလောက်မြင့်တယ်သူ့ထိတ်ကိုရောက်အောင်ဘလောက်တက်ရတယ်အဲ့ဒီတုန်းကလူသားတွေရဲ့တက်တန်းကဘယ်နှတောင်းရှိတယ်အဲ့ဒီတုန်းကဘယ်ဖေရပွင့်ခဲ့တယ်လက်ရတော်ရန်ကဘယ်သူလက်ဝဲရန်ကဘယ်သူအခုအဲ့ဒါတွေမရှိတော့ဘူးဒီတောင်ကြီးရဲ့အဲ့ဒီတုန်းကနာမည်လည်းပျောက်သွားပြီဟောဒီကဘာမှာဖြစ်ခဲ့တာကိုမြတ်စွာဘုရားပြောတာဟုတ်လားနောက်တဆင့်တက်လာဟောနောက်ဘုရားတစုကာကုတံကောနာကနာဟာလာကတ္တပဘုရားလေးစုကိုဘုရားဟောတာဟုတ်လားနောက်ဘုရားစုကြတော့ဒီတောင်ကြီးကနည်းနည်းနှိမ့်တော့တယ်နာမည်ကလည်းပြောင်းသွားပြီလူတွေရဲ့တဒန်းကလည်းတိုးသွားပြီတောင်ကနှိမ့်တော့တဲ့အခါကျတော့တက်ရဆင်းရတဲ့အချိန်ကလည်းတိုးသွားပြီအဲ့တုန်းကပွင့်တဲ့ဘုရားဟောအခုမရှိတော့ဘူးဒါအနိစ္စကိုမြင်ဖို့မြတ်စွာဘုရားပြောတာဟုတ်လားအဲ့ဒါနဲ့ဟောကာကုတံကောနာကုံပြီးတော့ပါတော့ကတ္တပဟုတ်လားပြီးတော့ဂေါရမအဲ့ဒါမြတ်စွာဘုရားနောက်ဆုံးငါဘုရားလည်းပြိဋိနိဗ္ဗာန်ဆံသွားလိမ့်မယ်ဘယ်ရာမှဖုံဖုံတို့ရက်တီနေတာမဟုတ်ဘူးသူအရှင်ပြပြမြပြပြစိတ်တိုင်းကြကြမကြကြဘာကြီးပဲဖြစ်လို့နေနေဒီဟာအကုန်လုံးတူညီစွာဘာဖြစ်နေတော့ပျောက်ကွယ်လိုက်နေတယ်ဟောအဲ့ဒီအမြင်ကိုဖုံဖုံတို့ကဟာကိုယ်စိတ်ထဲမှာခိုင်မြဲအောင်တိဆောက်ထားရမယ်ဟုတ်လားပြီးရင်ဘာလို့ဖို့လဲမမေ့ရမှာအသုံးချရမယ်စင်သားရမယ်ရှင်ခြင်းရမယ်အဲ့ဒါပါတော့အရှင်းမြင့်တဲ့ယောနိတော်မနဲ့တည်ကားလာပဲတပုံမတို့ရဲ့စိတ်တွေမကြမ်းတမ်းခြင်းဘူးမရိုင်းဆိုင်ခြင်းဘူးတနည်းအားဖြင့်မစင်ရဲခြင်းဘူးဆိုရင်ဒီစိတ်ကိုရှင်ကြည်အောင်ဆုံးမမယ်ဘယ်နည်းနဲ့ဆုံးမမလို့အနိစ္စမြင်တဲ့အမြင်ပေါ့နော်ဘာမှတည်မြဲနေတာမဟုတ်ဘူးဒီသဘောဟုတ်လားဒါပါတော့အရှင်းမြင့်တဲ့ယောနိတော်မနဲ့တည်ကားလာအနိစ္စပြီးတော့ဘာလာမလို့ဒုက္ခဩဒီနေ့မှာဒုက္ခဆိုတာကိုဘုံတို့နည်းနည်းပြောစရာရှိတယ်တို့အနိစ္စကိုမြင်ပြီးတဲ့နောက်မှာဆက်လက်ပြီးတော့မြင်လာတဲ့ဒုက္ခမျိုးကိုဒီနေရာမှာဆွေးလို့လာဒုက္ခကဖုံဖုံတွေးမိသလောက်အကြံမြင်၃ချက်လောက်နားလည်ရမယ်ဟုတ်လားဒုက္ခဝေဒနာအရာမှာပြောတဲ့ဒုက္ခရှိတယ်ဒုက္ခလက္ခဏာအရာမှာပြောတဲ့ဒုက္ခရှိတယ်ဒုက္ခသစ္စာအရာမှာပြောတဲ့ဒုက္ခရှိဟောသိချာနားထောင်နော်ဒုက္ခဝေဒနာဒ
dukkha lakkhana dukkha tissa ajin mye di law do na le ya ma no buddha ba da win ni hou la a lo dukkha vedana dukkha lakkhana dukkha tissa dukkha vedana sin ye de ku sin ye do dukkha vedana sit sin ye do domana da vedana di lo do khwe twa de de bo hou la a khu byo ma ba so dukkha lakkhana wo byo ma hou la dukkha lakkhana so da jet do tu wa ho ma mye mu wo myin de twa chang တဘာဝတရားတွေရဲ့ပုံမှာဒါဟာကောင်းမွန်တဲ့သဘောတွေမဟုတ်ဘူးလို့နားလည်သွားတဲ့သဘောဟုတ်လားဒါကြောင့်သူကဒုက္ခဝေဒနာလဲဒုက္ခလက္ခဏာထဲမှာအကျုံးဝင်တယ်ဒုက္ခဝေဒနာလဲဒုက္ခလက္ခဏာထဲမှာအကျုံးဝင်တယ်သဘောပေါက်လားမသိဘူးနော်ခံရခဲ့တဲ့ဒုက္ခဝေဒနာလဲပဲဒုက္ခလက္ခဏာထဲမှာအကျုံးဝင်တယ်နော်ခံစားလို့ကောင်းတဲ့ဒုက္ခဝေဒနာလဲဒုက္ခလက္ခဏာထဲမှာပဲအကျုံးဝင်တယ်ဘာဖြစ်လို့ဒုက္ခဝေဒနာလဲပျက်စီးလို့ဒါကြောင့်မြတ်စွာဘုရားတန်ရုပ်ပါဠိတော်ထဲမှာဒုက္ခဝေဒနာကိုမျှစုသလိုရှုရမယ်တဲ့ဒုက္ခဝေဒနာကိုတော့ဒုက္ခလို့ရှုရမယ်ဒီလိုမျိုးဆိုပါဗျာဟောနော်ဒုက္ခဝေဒနာကိုဘာလို့ရှုရမလဲဒုက္ခလို့ရှုရမယ်ဆိုတော့အဲဒါဟာကိုပြောတာဒုက္ခဝေဒနာကြတော့ဘာတော့မျှားရှုသလိုတဲ့ gain တန်ချောင်းနဲ့ကိုယ်အသားကိုထိုးကြည့်နော်အလေးနဲ့ထိုးတာတောင်ဘယ်လိုနေတော့နာနော်ခံရခက်တဲ့သဘောပေါ့ဟုတ်လားဒါကြောင့်ဖုန်းတို့ဒုက္ခလက္ခဏာကိုနားလည်ဖို့ဆိုလို့ရှိရင်ပထမဦးဆိုတာအနိစ္စလက္ခဏာကိုစောစောပြောခဲ့တဲ့အနိစ္စကိုမြင်တဲ့ဉာဏ်ကိုရအောင်လုပ်ရမယ်အဲ့ဒါရပြီဆိုရင်တဖြည်းဖြည်းနဲ့ရိပ်မိလာတယ်။အော်ဘာကြီးဖြစ်နေလဲ။ကောင်းနာလေးဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ဒီရုပ်ဒီဒီနန်းတွေကမတီးမြဲတဲ့အတွက်ကြောင့်ကိုပဲကောင်းမွန်တဲ့သဘောမဟုတ်ဘူးဒါပြောတာ။ယံပနာနိစ္စံဒုက္ခဝါတံဒုက္ခဝါတိလို့မြတ်စွာဘုရားမေးတယ်လေအနတ္တလက္ခဏာတုံးမှာ။မမြဲတဲ့တရားဆင်းရဲလားချမ်းသာလားလို့မေးတာအဲ့ဒါပဲလေ။မမြဲမှာတော့ဘယ်လိုလုပ်ပြီးတော့မှချမ်းသာတဲ့တရားမဟုတ်ဘူးတော့ကောင်းမွန်တဲ့တရားမဟုတ်ဘူးလို့ပြောတာ။ဟုတ်လား။အဲ့ဒါလိုဒုက္ခကိုမြင်ပြီးဆိုလို့ရှိရင်ကောင်းတဲ့လောကဓာတ်နဲ့တွေ့တွေ့ဆိုးတဲ့လောကဓာတ်နဲ့တွေ့တွေ့ပါတော့ဒုက္ခပဲဘယ်ဟာမှကောင်းမွန်နေတာမဟုတ်ဘူးကျင့်တဲ့ဆရာဘယ်ဟာမှမဟုတ်ဘူးဘုံဘုံတို့ဒုက္ခဝေဒနာနဲ့တွေ့လို့ကောင်းတဲ့လောကဓာတ်နဲ့တွေ့လို့ကျင့်နေတယ်ဆိုတာသူ့ရဲ့ပျက်စီးသွားမှုကိုမမြင်လို့ဒါလည်းဘုံဘုံတို့ကျင့်နေတယ်သဘောပေါက်ရဲ့လားသူ့ရဲ့ပျက်စီးလိုက်နေမှုကိုမြင်တယ်ဆိုလို့ရှိရင်ဒီဥစ္စာကျင့်တဲ့ဆရာမဟုတ်ဘူးဒါဆင်းရဲတစ်မျိုးပဲလို့နားလည်လားဩဒါပါတော့ဒုက္ခလက္ခဏာနော်အဲ့ဒီဒုက္ခလက္ခဏာတွေအနိစ္စလက္ခဏာတွေကိုနော်ရင့်တန်အောင်မြင်လို့ဝိပဿနာဉာဏ်တွေမြင်တော့နောက်ဆုံးအရိယာမဉ္ဇဉ်ဖွဉ္ဉံရပြီဆိုတော့သိသွားတဲ့ဒုက္ခကဘာတော့ဒုက္ခသစ္စာဆင်းရဲရလို့ဘာဖြစ်နေတာမှမဟုတ်ဘူးဆင်းရဲတက်တက်ဖြစ်နေတာလို့တကယ်ကိုပဲပိုင်ပိုင်နိုင်နိုင်ပိုင်ချပြီးတော့သိသွားတဲ့ဉာဏ်အဲ့ဒါတော့အရိယာဖြစ်မှာပဲဘုံဘုံတို့နားလည်နိုင်မဲ့သဘောပေါ့နော်ဒါကြောင့်ဒုက္ခနဲ့ပတ်သက်ပြီးတော့ဘယ်နှလုံးလောက်သိရမလဲ၃လုံးသိရမယ်နော်ဒုက္ခဝေဒနာဒုက္ခလက္ခဏာဒုက္ခသစ္စာဟုတ်ရဲ့လားနောက်ဆုံးဒုက္ခသစ္စာကျတော့ပါတော့ပိုင်းခြားပြီးတော့သိရမယ်အမှန်တရားလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်အိဆန်တွေပဲဖြစ်ဖြစ်ယုံနာမှန်သမျှဒုက္ခသစ္စာပဲသဘောပေါက်ရဲ့လားအဲ့လို့ဆိုရင်အဲ့ဒီဒုက္ခကိုကိုထိုက်လျောက်နားလည်ပြီးအနိစ္စကိုနားလည်မှနားလည်မှနော်ဟုတ်လားနားလည်ပြီးဆိုလို့ရှိရင်ဒါကိုဘာလုပ်ရမှာလဲအသုံးချရမယ်အတွေ့အကြုံတိုင်းမှာအကုန်လုံးဒုက္ခတွေကြီးပဲလို့မြင်ရမယ်အဲ့ဒါစိတ်ကိုလိမ်မာအောင်ယဉ်ကျင်းအောင်ဆုံးမတဲ့နေမှာသူလည်းလက်နှက်တမျိုးပဲအနိစ္စကိုသိမြင်ခြင်းသည်လည်းပဲအစွမ်းထက်တော်လက်နဲ့ဒုက္ခကိုသိမြင်ခြင်းသည်လည်းအစွမ်းထက်တော်လက်နဲ့ဟောနောက်ပါလာမလို့အနတ္တအနတ္တဆိုတာနော်ငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးသူကသူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတဲ့တက်တက်သဘာဝတရားအစုအဝေးလို့အမြင်ပေါက်လာတဲ့သဘောအနိစ္စနဲ့ဒုက္ခကိုသိပြီးတဲ့နောက်မှာအနတ္တကိုမဖြစ်လာတော့သဘောပေါက်လာအကုန်လုံးသဘာဝတရားတွေကိုဖန်တီးထားတာမဟုတ်ဘူးဘယ်သူဖန်တီးထားတာမှလည်းမဟုတ်နော်ตัวปูပြီးတော့အတိညာမြင့်မားလာတာပေါ့ဟုတ်လားတဘာဝတရားတက်တက်သူ့သူအကြောင်းကျဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာမဖြစ်เสียအကြောင်းရှိတာကိုမဖြစ်အောင်လည်းဘယ်သူမှမတားနိုင်ဘူးဖြစ်လာလို့ပြက်သွားရင်လည်းမပြက်အောင်ဘယ်သူမှဆွဲထားလို့လည်းမရဘူးသူ့သူသူဘယ်သူမှလည်းခယူးမဆိုင်ဖဲနဲ့ခယူးဆိုင်เสียဘယ်သူမှလည်းတကယ်တမ်းတော့မရှိပါဘူးတဘာဝတရားသူ့လမ်းကြောင်းသူသွားနေတာအဲ့ဒါကိုပဲခေါ်တော့အနတ္တပေါ့နော်အဲ့ဒါမျိုးဆိုဖေးကအနတ္တကိုသိဖို့ကြတော့ဘယ်လိုလေးကပ်ပြောတော့မျက်စိဟာငါမဟုတ်ဘူးအဆင်းကလည်းငါမဟုတ်ဘူးတော်သူဖြစ်နေတဲ့သဘောလေးเนาะဒီဟာကြီးကိုဖုံဖုံတို့ဒီဘွားကြီးဒီပုံစံကြီးဖြစ်အောင်ကိုဖန်တီးတာလည်းမဟုတ်ဘူးဘယ်သူလားဖန်တီးထားတာမှမဟုတ်သူ့သူအကြောင်းတရားရှိလို့ဆက်ဖြစ်နေတဲ့သဘောပဲတရားကဟုတ်လားဒါကစောစောကပြောတဲ့အနိစ္စတွေကိုနားလည်မှဒီအနတ္တကဘာလို့နိုင်တော့နားလည်နိုင်မှာနော်ဟုတ်လားယံပနာနိစ္စံဒုက္ခဝါတံဒုက္ခဝါတိဒုက္ခပန္တိယံပနာနိစ္စံဒုက္ခဝိပရိနာမဓမ္မကံလန်နုတံတမနုပတိတုဧတံမမဧသောဟမသမိဧသောမေအတ္တတိနောဟိတံဗန္တိရတယ်မို့လားမမြဲတဲ့တရားဆင်းရဲလားချမ်းသာလားဆင်းရဲပါဗျာမမြဲဘူးဆင်းရဲတယ်ဖောက်လဲဖောက်ပြန်ဖြစ်နေတယ်ဆိုရင်အဲ့ဒီတရားတွေကို
ငါဥစ္စာလို့ငါလို့ငါအတ္တလို့ဆွဲယူမှမှယွင်ရမှတ်ထင်ခြင်းကတင့်မှမလားလို့မြတ်စွာဘုရားမေးတာလေကြားဘူးတယ်နော်အဲ့တော့အနတ္တကိုသိဖို့ဆိုလို့ရှိရင်ဘုမုန်တို့ရှေ့ကအိဋ္ဌာနဲ့ဒုက္ခကိုဘာလို့ဖို့လို့တော့ကျွမ်းကျွမ်းကျင်ကျင်သိဖို့လိုမယ်ပေါ့ဟုတ်လားအဲ့လိုသိပြီဆိုလို့ရှိရင်လည်းဒီအနတ္တအမြင်ကိုဘုမုန်တို့ဘာလို့ရမှာတော့အတွေ့အကြုံတိုင်းမှာအသုံးချရမယ်အဲ့ဒါဆိ
ပစ္စုပန်ယုံနာအတိုင်းကိုတတိပဋ္ဌာန်နိဗ္ဗာန်ကိုအသုံးပြုပြီးတော့ပစ္စုပန်တိုင်းကိုဖုံးတော့နော်တိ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 နေတဲ့အလေးကျင့်ကိုလေးကျင့်မှများမှနေစာတို့ကအနတ္တကိုသဘောပေါက်နေဟုတ်လားဒီအတုပါဆိုတာကြတော့သူထက်ပိုပြီးတော့ဖုံးတော့လွယ်လွယ်ကူကူနားလည်လို့ရတယ်လွယ်တယ်လို့ဆိုတော့လည်းပဲမကြိုးစားရင်ဟောလုံးမကြည့်ရင်သူလည်းပဲမသိနိုင်ပါဘူးမြတ်စွာဘုရားဘယ်လိုဟောတော့ဒီအတုပါသဘောကို အတုပါဆိုတာမတင်တယ်တဲ့သဘောဟုတ်လားမတင်တယ်ဘူးဆိုတာလူတိုင်းလည်းလက်ခံတယ်စိတ်ကလည်းတကယ်လည်းတည်တယ်သို့တော်ဒီဥစ္စာကိုဘုံဘုံတို့ကပိုင်ပိုင်နိုင်နိုင်သိအောင်လေ့ကျင့်မထားတဲ့အခါကျတော့မှားယွင်းမှုကပဲပြန်ပြီးတော့ဖုံးလွှမ်းသွားတယ်အဋ္ဌိနာဟာရုတန်ယုတ်တော်တဇမန္တဝလီပင်တော်ဆဝိယကာယောပရိစ္ဆန်တော်ယထာဘူတနာတိတ္တိတကယ်တမ်းကရောက်ကြဖြစ်ဖြစ်မိမဖြစ်ဖြစ်လူကြီး
bên ngô thế đó là gì vậy thà gì vậy, chân đời tôi cũng mì nè cha, không là, yếu mì à nó để cha chỉ gì lại, không là, ở trên là haru tao đó, ở đây yếu ở chỗ này nó phát sinh thà đi, zả mà nào vậy bên nó, không là, ở đây tôi đi nó bắt đầu thà, lên chân thà đi, sau khi ác ác bị sanh nó ở đâu mà bỏ ra, gì đu gì vậy nó ôm thà đi, ở đâu lấy ôm lại rồi, chỉ tháo bùn nát đi tới đi, mà mang cái ngang mà mì à rồi, mất đi rồi. Ở thế này bà đi xí để bà lưu đi sau thà đấy rồi, phong môn nó miền nó, bố em phong nó thà là đi thì nè, phong môn nó vậy, nhà ngã bà phiêu đó, chết đó, nhà mà bà bố đi, phong nó vậy, xí cả, đi nào đi chết này, không là, đi mà phong nó mới đến đây mua số để mang đi à bố, miền nó, miền lúc phu mà khai khai bố số đó lên về, miền mà lúc đấy khai chết đó, mà miền mua lười lên về lúc gì mà lười mà ô, không là, thà cho đi cái sao lên về phong nó, khắp bờ bờ đó, tao bảo mà thà để mua lô tiền này, phong số đi ở đi mà bây giờ tôi đã mà biết so với cả. Thì ở đâu mà có nào lấy ông chú ra hiện lại ở đây mấy nhà phụ nhà người này đi luôn đi lên họ thả, hiểu là, đi bây giờ tôi đang với ông chết thả nó lòng cao này đều sao, hiểu là, sau đó là có bây giờ đồ đồ bị khu biên nhà nó qua ít à, ít sao cả, âm đàn tan đi nếp bàn làm bà mới chút đàn, hiểu là, thế cái phụ nữ đi khai này mất tiền để mua, nó dùng sao sẽ sốc ở đâu mà mua, thế cái miếng mới xuống, hiểu là. Cô khán nào cô bảo mà về phía tôi bảo khán nào cô bảo mà về phía phía sanh ra ra cái lối xưa đấy lối sanh ra lối vào đấy à phải không đó chú biểu đạt mà ít giờ cả âm đàn tan đi nay vào năm bảy mươi chín nó nhìn thấy đấy chẳng là ác phía đấy mà đây là nay vào sa này này lối đi lên nhà sao phải hoạt hành không là tại sao đi ở đâu mà lối cũ về xưa đấy cái sa này của bao lâu phủ lối đó chú sa chỉ vô lối đấy đâu chỉ đi đâu nên nó có thả đạo nó tin yêu vô lối mà nó đùa lại phải không là sau mấy mươi năm chỉ đi lấy đi toa gì ta cho yêu yêu đơn chỉ đi nhiều năm lâu để miệt phiền sầu u ma u đen sa thế sa ho ông nào đi gì tự lấy pi đuôi chui xì cái miệt gì xì gì để đuôi nát xì chén cái tông đàn nó có thà đã sự với tông tông đệ nằm nhiều bỏ không là ai là ô bé có thà đã bé na li mà bé lô yang xì đi bé lô bông đàn xì đi tu bé mà bé có thà đã xì đi để cô lông chuyên chỉ ông biết so bia khăn đã bia ra không là ta bắt đầu khai nó nên yêu khai này lì là khai, bây giờ bảo luôn ở đâu có sinh nhật mà tông đại nhà, đa về lì thì đa về xí đa về, không là đa về miền núi xí phong môn đồ, ở đó lối xưa đấy, ngã xuôi bộ, bắp chuối đó, nè đó, bắp chuối bên này nè đó, thế cho mồ lô phong môn đồ, đi ở đâu vào nào lấy ăn luôn, lúc bây giờ bảo luôn ở đâu đấy, mà mấy này ở đông châu, ở trong châu sơn sơn quê sơn quê nhà về lô cao xưa đó, không là ở đây luôn nhiều tòa mới xuống lên về đó, xem miền này, chọn đi đâu mình đi cả đó phiền, coi như xí cô, nó xem đang xí ông lấy máu nhìn chi ông bảo lo đâu, số mà hay đâu, có bị nó, lúc xuống chọn đi đâu mình đi cả đó phiền nhiều đâu, ngán nhiều, chỉ cần chọn đi đâu mình đi cả đó lối xuống đấy, xí đến nay xuống ít đất đi, tôi mà hậu càng càng ít chiu, đào phong một đó xem đã xem nhận à, nó cúp chiu thà đấy đánh phiền đi cha đó, cúp chiu thà đấy đánh phiền cha ông má, tin em nhiều nó, chỉ nên mua nhà vô nè. Tất đi tâm về nhà sen nay bố thì đôi phụ nữ bảo lộ phụ nữ đó thì nên chơi của con sen nào bố lộ, hiểu là cô biểu thà để đánh phiền này cha thà, cô biểu thà để đánh phiền cha ông mà,
တဘောပေါ်လာဖုံးပြောတာ။ဒါပါလောက်တဲ့ပါလောက်တာတော့စိတ်ကိုစုံမဖို့ကိုယ့်ရဲ့လက်နက်ကိုထက်မြက်အောင်ပြင်ဆင်နေရရောက်တယ်ဟုတ်လား။တရားနဲ့ဘုံဘုံတို့ဘာလို့ရမှာတော့အတုံးချရမေးဒါအခြေခံကြတဲ့ယောနိတော်မနတိကာရ။အစင်းမင်းရဲ့ယောနိတော်မနတိကာရဗနမျိုးတော့၄မျိုးအနေစာဒုက္ခအနတ္တအတုပ။ဒါဝတိမြင်နားလည်အောင်လုပ်ပြီးတော့အတုံးချခြင်းအဖြစ်ဘုံဘုံတို့ရဲ့စိတ်ကိုလိမ္မာခြင်းခြင်းအ
Belau cawi mam diusia, hula. Si saya belu lagi tu. Kau ni tenarai kama cai dah gua tuin, cai dah laut jasa ni lah. Di luar tenar lagi ada sih gua, di kene kasa biro. No mung ye deh sih gua, sendiri ha cungkai biro, semua tu rumyo. Ngah di kene kasa bi, ngah ye sih gua. Jauh ni dom neti kara suri, pienya cungne, belum tu. Semua bi an lo, tamya suah bi ha ha. No, ada bumbu di kene, biogra dali di. No tenai sih tu, no gua ni cuci mah, hula. สิ่งกูสมัจจินติฉันนาจินอีเจ้าหลุดเดี๋ยวคนเดินไปถ่านเนาะเอาละเดี๋ยวคนเดินไปจ้าเลยด่านเนี่ยกูไปพมุโนตัดดีจ้าเดี๋ยวสีองพมุโนอัลลุลิปีจีนะเอาละสิ่งกูสมัจจินติฉันนาจินอีเจ้าสิ่งกูมันสมัจบุสุลุเชนเนาะเชนยังอีเจ้าบ่เส้นเชิงเป็นกันเอาละสิ่งกูลุทามิสุนะกูเส้นยังลุนี่นะเอาละพมุโนเป็นนิสสับโยโอ้เนาะเอาละพมุโนเป็นนิสสับโยโอ้เนาะสิ่งฮะ ในเนี่ยโมแค่เดอโนมาเลมยันสันเดอตบอชีเดยาวเชนเนี่ยยาวเด็ดเด็ดตบอชีที่รู้ตบอชีเดสิ่งกูสมานในเนี่ยฮะก็เนี่ยพระเจ้าเนาะสิ่งกูสมานเนี่ยฮะฉันน่าตุกข้ากูเป็นไงลูกนะถ้าว่ามาดีกันมาดาเด็กมาจีจำจูบีอย่างนั้นพี่ตัวเลยเอ็งจะได้ไปคุยยังเลี้ยวหัวเลยกัดเท้านะเสบีดอกมุมบาบีอ่ะตัวปีนี้สี่เดือนลุยฮะมีอมยันสี่เดือนลุยฮะ สิ่งกูสมามาฉันน่าเมื่อสุดาวตีเดียมีเนตด้วยจังกูสิ่งกูสมาบุจุดตาจารีเลดามาชีวกูรู้เรื่องนี้ยังกูชูเร่เลดามาเตต้าโอ้กูใจเดบุนรับเสียงพันดีเร่เลดามาไม่อะไรกูพิชเอาพิลูดเอ็ดรู้เว็บพิญญาชีเดบุกูฮะกูสิ่งกูสมาเร่ทาบจูจังอยู่หัวเราโกยเงินปันดีดาวจังอยู่หัวเนาะเสียบีดอกบาบีโอดีสิ่งกูเอ็ดรู้สุลุชีบรู้สมามาเราสุดเร่นิลันไปดูเราพมุนเตว์เชิงอยู่บีดอกเจ้าไรเดี๋ยวละ เสียไปเงี้ยเราเสียกูสมาบุสมานีสุราเทที่เสียกูสมาบุลูอัดเดชสุราลีกูพมุ่งเปลี่ยวเลยเนาะเราไปมาบาเปลี่ยวเราเสียกูไปลูสมาบุเลยสุดเลยดีละลูสมาบุเราชอนี่ดอมเนติการาเนี่ยสมายามีนั่นลงด้วยมังกรมุบเนาะแต่ยังย้อนนี่ดอมเนติการาสุดเลยนั่นลงด้วยมังกรมุบยามเจียนยาเดียร์และกันท้าบีโรมีรู้ยังเสียกูเลยมาเอาเงี้ยเจียงสมานั่นยาเลยตัวเราเนี่ยพิจารณาสิลูพมุ่งดูสนับจูบีโรที่กันเนี่ย พี่ลูกอัธวิจัยอ่ะด้วยท่านนัดตีละทมารีเพียงเนี่ยกูดูคำว่าสุจริตเยี่ยมสันติเดียวพยายามดีรอดูที่ไม่เนี่ยพูดเนี่ยไม่ได้บังกูเรียนเนี่ยทุกเช้าเนี่ยมาพิวยาเสกงโตหูบัดเดินน่ะอังสุพิวยาโกนยาติดยาวิโรอันทวากรรมฐานสิบยันจียา ผมจะเล่าหน้าท้องยันเนี่ยเส้นเจนเดเมโซย์อาดูว่ากรรมฐานสิบยามีดาพิจารณาไม่ด้วยจงยาอ๋ออายุสายปีรอหน้าท้องยันเนี่ยเส้นเจนเดว่ามีมือจูดาอาทุนเดียร์ลงอาเซงกุคิดอาคันนะยาสายปีรอ โยเลตังโอติดิชายาลีนาทองยินเนเซนยินจีวามหาตรีปัญนาตุดามาปฏิกุลามณติการาปะวะสุบิโรมิมีขณาตรวะขณาเยปฏิเนเรมตันเชนเนเซนเจเรกุฏาตาเรโว อามากันเสนาสิ่งนี้ไปรู้เนี่ยตุเลเวตีดูเนี่ยดูยานายเนี่ยกรรมฐานเดียดมีโอ้ลูกเนี่ยสวาปยาหัววันเลยถ้ายังยองจีมุเนี่ยโชว์ใจยามีอามาดันดีไปเขวี่ยปรีบงสันติสีกายกระดาตรีปรีบงสันติกายกระดาตรีก็ต้องสอนตัวตัวดีนิพพานชนะก็ต้องสอนตัวมีอีลูก
အဲ့လိုလည်းပဲမြတ်စွာဘုရားဟောပါတယ်။သုံးတဲ့နှမျိုးသောကုဋ္ဌာတကိုစဉ်းစားဆင်ခြင်ပြီးတော့နေခြင်းဟာကာယကတ္တာတတိကမ္မထံတရားတစ်မျိုးဖြစ်ပါတယ်။ဒါကြောင့်ကာယကတ္တာတတိကမ္မထံကိုပွားများလိုကြတဲ့ပုဂ္ဂိုလ်တွေဟာသုံးတဲ့နှစ်ကုဋ္ဌာတကိုကြွန့်ကျင်အောင်ပိုင်နိုင်အောင်လ ీల ထာရမေသုံးတဲ့နှစ်ကုဋ္ဌာတဆိုတာကစံပင်ဝိညာဉ်ခြေသေးလက်သေးသွားအရေးဆိုပြီးတော့တစ္ဆပင်စက၅မျိုးသူ့ပိုင်းလေးနဲ့သူ့ပိုင်းပြီးတော့မှတ်သားမယ်ဆိုရင်ဉာဏ်ထဲမှာသိသိရတာလွယ်တယ်စံပင်ဝိညာဉ် ခြေလေးလက်သေးသွားအရေးဒါကတအုပ်စုပါအသားအကျော်အယိုးရိုးရင်းချင်းလေးအညှို့အညှို့ဆိုတာကြောက်ကနှလုံးကိုပြောတာလို့ဆိုပါတယ်အဲ့ဒီ၅စုက၅ခုကတအုပ်စုပါနှလုံးအသေးအမြေ အဖြင့်ဆိုတာတရားရွက်ကိုပြောတာနှလုံးအသေးအမြေအဖြင့်အဆုတ်ဒီ၅ခုကတအုပ်စုပါဥမဥသေးအစာသစ်အစာဟောင်းအုံနှောက်ဒီ၅ခုကတအုပ်စုပါ အုပ်စု၄စုကုဋ္ဌာတ၂၀အဲ့ဒါဟာပထဝီတက်လွန်ခဲ့တဲ့ကုဋ္ဌာတပါနောက်ထပ်အဘောဓာတ်လွန်ခဲ့တဲ့ကုဋ္ဌာတ၁၂မျိုးရှိသေးတယ်အဲ့ဒီ၁၂မျိုးကို၆ခုတအုပ်စုနဲ့ကိုယ်ရဲ့ဉာဏ်နဲ့စိတ်ထဲမှာပိုင်ပိုင်နိုင်နိုင်မှတ်သားထားရမယ် တိကျတလေကြီးသွေးချွေးအစီကေဒါတော့ဆိုပါမျက်ရည်အစီဒီတွေးနှက်အစီကျင်းငယ်ဒီ၆ခုကတော့ဆိုပါအဲ့ဒီ၁၂မျိုးကိုအဘောဓာတ်လွန်ခဲ့တဲ့ကုဋ္ဌာတလို့ အရှိတက်လွန်ခဲ့တဲ့ကုဋ္ဌာတလို့ဒီလိုမှတ်သားရမယ်ဒီကာယကတ္တတတိအတုဝကမ္မဋ္ဌာန်းကိုရှင်းပြလိုကြတဲ့ပုဂ္ဂိုလ်တွေဟာဒီ၃၂မျိုးသောကုဋ္ဌာတတို့ရဲ့အကြောင်းကိုသိရမယ်ပုံသဏ္ဍာန်ကိုသိရမယ်သူတို့ရဲ့တည်နေရာကိုသိရမယ် အဲ့ဒါကိုတိမှဆင်ခြင်လို့ရမှာဆင်ခြင်တယ်ဆိုတာအထူးအထွေစဉ်းစားတာမျိုးမဟုတ်ပါဘူးဒီသဘာဝကြီးဖြစ်နေတယ်ဒီသဘောကြီးဖြစ်နေတယ်ဒါတွေဟာပုဂ္ဂိုလ်တတ္တဝါသဘောမဟုတ်တဲ့တသက်သဘာဝတရားရဲ့အစုအဝေးပဲလို့စဉ်းစားတာဆင်ခြင်တာကိုပဲ ဆင်ခြင်တယ်လို့ပြောတာအဲ့ဒါကိုအသေးစိတ်ဆင်ခြင်ကြည့်ကြမယ်။ဆံပင်ဆိုရင်စိတ်ထဲကဆံပင်ကိုကောင်းကောင်းမြင်ဖို့နေတာပဲ။ဆံပင်ရဲ့အရောင်းအနယ်လေးရှိနိုင်တယ်အဖြူလေးရှိနိုင်တယ်ရွှေရောင်ငွေရောင်မျိုးတွေလည်းရှိနိုင်တယ်။အဲ့ဒီဆံပင်ကိုညံနဲ့ချွတ်ပြီးတော့ကြည်ပါ ဒီဆံမေဟာငါဟာခေါင်းပေါ်မှာပေါက်နေတာလို့သူကမသိပါဘူး။ခေါင်းကလည်းပဲငါပေါ်မှာဆံမေလေးပေါက်နေတာလို့မသိပါဘူး။အချင်းချင်းမတိတတ်ကြတဲ့ဓာတ်တဘာဝတွေဆံမေဟာရွှန်ရှားဆက်ဆုပ်ဖွယ်သဘောမတင့်တယ်သောအနတ်မကောင်းသောသဘောများလာဖြစ်တယ်လို့အဲ့ဒါလို့ဆင်ခြင်ရမှာ
ชาเมนปีรอบาลามะโรมวยเนี่ยตะโกโลมาป่องนี่แหละมวยเนี่ยมวยหนูนี่ป่องนี่ล่ะสิไอ้นี่มวยเนี่ยนี่ก็อยู่พระบ่มางาหาตีนี่ล่ะป่องนี่ล่ะลูกไม่ตีแต่ลูกอยู่พระก็เลยเว้งาบ่มามวยเนี่ยนี่ป่องนี่ล่ะลูกไม่ตีบ่าวอัจฉินเนี่ยไม่ตีบ่าว มวยเนี่ยอันนั้นมาเก่าเนี่ยเชื่อชาสุสุเพื่อตัววัดเดียดมิวลูกเอ็ดลูกเสียงเนี่ยมาสามเป็นมวยเนี่ยชีวิตเลติชีวิตเสียเจ้าเลติเสียเจ้าเนี่ยเนี่ยชีวิตเลติหูชุบไปแล้วเสียงเนี่ยจีบ่า เจ้ามาอาจารย์เนี่ยเจ้าเนี่ยเลยพี่ชายมามาเจ้าเลยแต่บ่ชีเลยชีเลยเลยเตะชีจังเลยเลยเตะเลยช่างเลยเลยเตะมางานนี้นี่ล่ะลูกชีเลยเลยเตะไม่ตีเดี๋ยวลูกชีจังเลยช่างถีกเลยเดี๋ยวเลยเว้ยชีเลยเลยเตะงานถีมากับบีรูปเปล่าเนี่ยล่ะลูกไม่ตีว่าเอาแต่ไม่ ตบาวาเดียรีมาดันเชนเนอหน้ามะกาวเนตบาวาเดียรีลูกเสียงเนี่ยมาสามเป็นมวยเนี่ยเชื่อดีเลยตีตัวพระเจ้าเทวาชินีเลยตัวเดียวเสียงเนี่ยจี้ยามเองอันตัวเดียวชีเลยคุยจวยลูกชีเลยเสียเลี้ยงจ้า แต่เอาลีจังเบียร์นี่ไปแล้วชงจงลีเป่าเลยนะไอ้ดิยันนอมาอันตัวดีสิเลยไอ้ดิตัวดีก็กูลงเนี่ยเนี่ยชอบไปแล้วเสียงมาตัวเบียร์ยังสิเดเลยเบียร์ปงตระหนี่สิเดเลยกูตีนี่ละเว้ยตัวอาเป็นเจ้ามาเป่าเนี่ยละลูกมาตีเดลูกที่คนเป็นเจ้าจี้อะไรอะไรมาตัวดีสิเนี่ยลูกมาตีว่าว อาเช่นเนี่ยมติยาเร่ตบาวาเดียรีอันนั้นมาเก่าโตมาตั้งเช่นโตมาเส้นเจโตตบาวาเดียรีสามเป็นมวยเนี่ยชีวิตเลติตัวอาจีตะโกลงกับพงอุทาเร่ ยองมิวมิวสีไหนเนี่ยอจีวาเล็บชูเร่เมเร่ลุยอจีฮะอจีนี่อพยาลีรอไม่ใช่ว่าตัวเดียวยองตัวเดียวมีอะไรรอสีไหนเนี่ยอจีก็อจีบาสีเร่อจีบาลีเอามาอจีดูเลสีเร่ตัวลงอุปงอุปทาร์เร่อจีบาอจีดู ไอ้ดิเจ็บบุเจ็บบ้าก็งาขนาดกุยหัวพงอุทาร์เลยลูกมาตีเดี๋ยวเอาไปอัตตาดีขนาดกุยก็งาบ่มาเจ็บบ้าดิเจ็บดูดิพงอุทาร์เลยลูกมาตีว่าวที่เจ็บดูเจ็บบ้าเลยเว้ยอันนั้นมาเก่าโตมาเส้นเจ้าโตมาตั้งเส้นโตแต่ตัวว่าเดียร์อสูรลูก เอ็นโลเซนยามีที่งามอยู่ที่จะเป็นสกัดลูกคอเลยจวนจริงอ่ะซาเนอโซอโซวานิอสะอับยามยามอัลลัลลาเซนลาเซนยันเนอเลจิงอุทูรองยาเลยสามเป็นมวยเนี่ยชีวิตเลติตัวเอเยกุยนกกุยสีเทก กูทำตายเนี่ยนั่นไม่รู้สุดได้กูยังสิกะไอ้ริกูทำตายเนี่ยยาวปงตระหนักอันนั้นมาเก่ามึงมาได้เช่นมึงมาเส้นเจ็บมึงมาเจ็บได้มึงกูเส้นยังบินอาพี่ยามีถ้าอยากพี่บีเลยเส้นยามีกูว่ากูเส้นยังเดียร์มาสิเทียสู้ยามีสามเป็นลูกสู้ไรเดียสู้ยังสามเป็นปงตระหนักมียามีขณะกูเนี่ยสามเป็นกูเข้าใจบีโร่จียามี สามีฮะกูบอกมาดีนี่แล้วลูกไม่ตีแต่ลูกกูหาเลยสามีหมอสามีนี่งับบอกมาชี้นี่แล้วลูกไม่ตีว่าว่า
Edlo, the made it, Baba dea, Nemugo, Shambido, Sinian dea me. Sambe, we ne, chevi leti, toa, a ye, be a petty long piama. A ye, toa, chevi leti, we ne, sambe. Elomio, a pianya lala, John Jingle, Signiari, Asaria Lara Nidiva. Daughter Zabesaka B, she said to me. A dare, a jidu, jivai alma, a da sola shire. Do you look so so needed? A da bien you, meon jiva. ทุเรเนียทุปาเรเนียปาญาเรเนียญาเนเรเนียเนอมิวมิวดออตาริโหเมียงจีวาอะทุติภิญละมองนีละภัญนีปาวนีฉีตะลุงนีอตาริอะมายีเมียงจีวาเอริอตามะตันศีลดอ อันนั้นไม่กังดอตบาวาสิอตาจันเนกุฏฐาตาริโหงาหมีกัดพี่รอตีนี่ล่ะลูกไม่ติดล่ะจันเนกุฏฐาตาริอ่ะแหละอตาริหาโตโกหมีนี่ล่ะลูกไม่ติดบ่าวอตาพี่รออจ้อเด้อจ้อก็ญาสวาสิเด้ ที่ขณะกูเสียนตันยี่อึดอะล้อมอธิกะจาได้อสิบ้ายผิดเตะ เอ่าตุ้ยหลุจอลุขอเลยตะโกลงก็นะลงนี้ก็เปลี่ยนละได้ตุ้ยโหรตุ้ยเปลี่ยนจอลุขอเลยไอ้ตุ้ยจอนี่ฮะตะโกลงมาเปลี่ยนน่ะไปแล้วดีนี่เลยตุ้ยจอนี่อายุจอสุดาชีนี่เลยอ้อมนอกกันนี่ไปแล้วตะโกลงก็จอยุ่ช่อเส้นละไปแล้วผ่าจะตัวได้อจอนี่ ไอ้ยี่ยี่ไอ้โจ้สุดาเลยสิได้เลยที่ขณะกูว่าไอ้โจ้เลยเนี่ยพ่อเสียทารีไปก่อนยาจีเนี่ยเอาทาร์ทัลโต้ตะโกลงมาสิได้ไอ้โจ้เลยโอ้สั่งลมยาจามไปสวยไม่มองชาวต่างเราต่างสิไหนเนี่ยเนี่ยบ่ต่างติดขัดเขยเลย อจอรีฤาษีเลยสังฆีเมอจอรีฤาษีเลยตะโกลงมาเปลี่ยนหน่ะนี่แหละอจอรีมวยป้องซาอจีอติอมโยมโยขณะกูก็ชิปัดตั้วล่ะนี่ดุโลမျိုးญัสสีเดมาเมียงจีมาเอริอจอหามตันศีลดอมสินเจดออนัมมะกองดอตะบอสิเอ ยังชาเสสุเพื่อตบมญาณผิดเด้ลูกสัญญายามิอตาอโจอายุเด้ตะโกลงเยอมากังกุฏฐาตายีวาอาลองหาอายุโกเวอมีปิ่วปิ่วยัดตีณีจาอายุวะเพ่ทุไลเมสุเยขณะกูยีตะคูลงหาบลูผิดตัวมะเล อายุญาสวาน้าเลยอ๋อปုံพอได้อ๋อเลี้ยงยามเองอบอบายะนี่ซะพี่แล้วสัญญ์จีวาอูกองอยู่ยีชีเออเสร็จบ้องญาสวาเนี่ยเสร็จทาได้อูขวนอยู่ยีชีเอญะลุงณะลุงเนี่ยมาอะคองอะปอกจีเนี่ยณะคองเนี่ยมาตริกะอะปอกเนี่ยเมยูฤาษีเอ นานี่อ่ะมาบลูชีนี่ตะเลยอกคองอยู่นี่เมียงจีวา
แต่เสด็จเอากุศลตัวมาเลวินโยชีเอ้ขงโยชีเม้เนียโยชีเม้ละมังโยชีเม้แต่เพื่อเด็กเช่นแต่ดังพูดยันในเอากุศลเช่นโยแต่เพื่อเด็กเช่นมีอย่างจีวะและช่างโยลีดีมีอย่างจีวะผิวพรรณเราอย่างเนี่ยมาเจอเด็กตัวผู้สาวเนี่ย อยู่ด้วยปงตระมีอย่างจีวะเลวินโยเนตเสด็จเจ้าอยู่ยี่สิเดอเสอเสเนสอดว่าเจ้าเดออายุเจ้าสุดละไอ้เจ้าอยู่อาคาอากุ้งอากุ้งเนี่ยอาคาเนี่ยนี่ลงลงจงจงตัวนี่ละข้าอยู่เจ้าอยู่เสอเสเนมีอย่างอยู่ที่มีอย่างจีวะ แต่ไม่ส่งโยชิเม่ป่าวโยแต่เพื่อจะเชื่อชิเม่ดูกองยิ่งชิเม่คงยิ่งลงสุดเลยอาศัยยิ่งชิเม่ชีวิตลงโยเลยชิเม่พันนองโยเลยชิเม่ชีเมียสีเลยชิเม่ชีบะโมโยเลยชิเม่ชีจังทิพย์ชาโยเลยชิเม่สี่เทมาเส้นยันไล่จวนเจนเนี่ย ลีเจนทาวาโยลุนกัดดูดูโยสุไลได้สิทธิอาโยสุไลได้โยเนี่ยเนี่ยมาโชงงบีโรมีมีดาพิอาลีเจนยามาที่โยเรียมาดันเชนโตเส้นเจโตอันนั้นมาคำโตตัวสีเลยเจเนกุตาตาเรีย อาวมีผิวเปล่าดีเนจาราลุดีโยะมันตีได้ลุจันเนกุถาตาเดียเลยดีโยะสาวโอญิโยมีผิวเปล่าดูดีเนจาราลุมันตีว่าโอ้อันตาอโจอโยอโยปีโรโยเรนเชนีเดโยเยอตรงข้าวเนื้อมา โยเรนเชนีสุดาชีเอเอริโยเรนเชนีฮาเลเวงาอายุเขาเนี่ยมาตีนี่เลยลูกมาตีมาตีเดี๋ยวลูกอายุว่าเลเวอาเรียมาโยเรนเชนีดีตีนี่เลยลูกมาตีว่าอู้มาตีจัดเด็ดทว่าว่าเดียรีเจ้าจูเสสเสพีรอพิบอนี่จ้าละโยเรนเชนีพีรออันยูเด เจ้ากันนั่นลงมือเปล่าละอุริยนาจอบมาเจ้ากันนั่นลงสีเลยตาวไลเดซาไลเดซาฮาราเรกะสีตาวเดียวมีอะไรเพียงเสียทุบไปแล้วสีเพียงเสียทุบไปเลยกิริยาลุอาจารย์เนี่ยลุยน่าเลยท่าใจเลยเจ้ากันนั่นลงกิริเจ้ากันนั่นลงจะลงสี สีแรงยองได้ดีสีเลยสีดีจ้าสีเอ็มมาตัวบีร์สูเลยคือเจ้ากันเลยนั่นลงอาไปรูปปงตระหนี่สีเลยนี่พี่บีปงตระหนี่สีเลยตีหัวสีเลยเนี่ยดูเลยสาเรียเราอันดูเลยจอดก็ทางตาเรียปงตระอายุเชิงวตีหัวสวยเนี่ยอากูเขียนเสียบยันยาเนี่ย ขณะปีราอุปโยธาเนี่ยเจ้าอย่างนี้อากูนี้วะชูนายเป็นผู้เข้าเนี่ยเจ้ากันนั่นเราฮะงาหัวเนี่ยมาตีนี่เลยลูกมาตีเดี๋ยวที่วันไปเจอเนี่ยงาเรามาเจ้ากันนั่นเราชี้นี่เดี๋ยวลูกมาตีว่าวมาดันเชียนเราไม่เส้นเจอเราอันนั้นมาเก่าเราตบ่าวว่าเดียวลูกเส้นยังมาอัตตาอโจ อายุโยเรนเชนีอายุงาคุถ้าด้วยว่าอายุโยเรนเชนีอายุอาโจอาตาเอลูอาเจียมยาอาลาลาเจียมพามยาสวาลีเจียมมาสามเป็นเวเนเชดีเลติตัวอาชีที่เราเมียมยาสุไลอาทุกข์กาจามา สิกะยังะสิ่งยังปีรอไล่ในมามโหผู้
Ata, ajo, ajo, yoren chenzi, anyo. Anyo, yoren chenzi, ajo, ajo, ata. Sabiro dwajame. Nalone. Nalone sura kanagoma. Nalone jibane, say bind kuwa. Nalongli jatai, tere lu, yoya. Kanago goloma, lo ade, ara dane, oxygen da yabu adwa. Ara dane, oxygen ja, tago, te saunare, tuyu, tagolo, and na, puara, nalongya tawe. Ludeyawe, let these pamana shire. เสียงก้องใบมาตีนี่เลยเป๊ะๆเนเนเลยยาวนี่เลยกูยังบอกกูสั่งจีเด็กๆเด็กๆเนี่ยคงนี่มีอะไรนั่นลงมาโชว์หนีบัวยี่เลยตัวหนีทัวร์เลยลงมาอ่ะจะน้ำมันสิทะเลสะเอาลงนี่อะไรเอริน อาหมาไปเทียนงอมไปเนี่ยมาตีนี่ได้ลูกมาตีได้ลูกเชียงงอมไปก็เลยงานเรื่องมานั่นลงยี่สี่นี่ได้ลูกมาตีว่าอู้มาแต่งเชียงดาวก็เส้นเจดอันนั้นมากองดอกกุฏาตาเส้นยามีนั่นลงปีรอดเตะนั่นลงเนี่ยสวยเอามา เช่นในวันในชาติเช่นวันชาจวดตายสุดาชีเอริจวันชาจวดตายวันสาเรียตาอัตตาสุดเลยกุฏาตาเลยหุ่นเทียมเลยหุ่นเทียมมาเอริจวันชาจวดตายเอามาอัตเตยสีเลยนวารีอัตเตยวัดเดียอัตเตย มีเยี่ยเสียเยี่ยเชื่อบิวซาต่อเนื้อเนี่ยเลยอัตเตอยู่เย็นจีว่าเอริโลยาวมีเนี่ยขัดเส้นเส้นนู่นเนี่ยเด็ดตัวเสียลูกเทียนเลยอัตเตอซาจีสเนตด้วยไม่ใช่ไม่เชื่อลูกอัตเตแท้ๆหัวทุบไปเนี่ยเลยอัตเตเอริอัตเตสุดเลยก็ท่าตาเราไม่ไปเทมาชินเลยลูกตัวไม่ตีตัวลูก วันไปก็เลยงานเรื่องมาเตยจีตีนี่เดี๋ยวมาตีว่าอู้มาแต่งเชียงดาวมาเชียงเจดาวอันนั้นมากองดาวก็ท่าดาวเส้นทางเชียงยามาปกติตัดดาวตะบอมเขาเด็กสุดตะบาวว่าพบยันจังเลยนี่เด็ดตะบาวว่าเส้นยามานั่นลงอัตเตอมีเด็ดมีสุดหา นั่นลงดูอัตเตอร์มาอันมีว่าเนี่ยอุทาชีเอเสียวเดียวก็ไม่จีรอลูเดียวมาเอ็งยิ่งวัดทางเดือบเอ็ดเอ็ดมีก็อะไรอัตเตจีลาโรสูดีนั่นลงเนี่ยจีลาเอ็ดมีก็ไล่ไม่จีรอเอ็งยิ่งจัดตัวเนี่ยขัดนานเลยสุดอะไรจะนานเลยสูดเทจีวันเนี่ยสุดละ เอริอสุยะพิมพ์ก็พูดถ้าเลยไม่เนี่ยเอริอสุยะจ้าเลยชีวันตัวเราสุขะเนียเจียนตัวเราเดชิวลุมาว่าเราอู้เลยพวกข้านาโกยะที่เกตีเมนนาเลยไม่สุยะเตเรลิเชนเนี่ยอ่ะเชยไม่วิ่งตกข่ายเอาตัวไหนเนี่ยเชยไม่วิ่งพอลเลยพอบยันเชตัวไหนเนี่ย การเสียงกองลงลุกยัดดีบีรตัวละเนี่ยไหนนะเทเรกาดีสาวทาร์เรอลอมาเชื่อถือเลยลอมาดูข่ายเอาเสียเจ้าเนี่ยมีอะไรอะมีสุดละเอริโกทาร์เรอพงทาร์ชีเออากาอูเรมาเลวะปัวเนี่ยบีรเอาทาร์เรอะมีสุดละชีเอ เอริไม่เป่าตัวลูกเสียอุเรียมาตั้งเช่นเด็ดเดียขณะกูเรียกเสียงบีโรวันนั้นเด็ดด้วยจ้าโต
ဒုက္ခရောက်နိုင်နေရဲ့အဲ့ဒီအမေဟာငါဟာကုထာတာတွေကိုအုပ်ပြီးတော့တည်နေရတယ်လို့မသိသလိုကုထာတာတွေကလည်းငါပေါ်မှာအမေတွေအုပ်နေတယ်လို့မသိပါဘူးပတ္တရှင်သောမစင်ကြဲသောအနှံ့မကောင်းသောအတုဝတဘာဝတရားတစ်မျိုးလို့ရှင်းနေရမှာနှလုံးအသေးအမြင်အဖြင်းနဲ့အဖြင်းဆိုတာဘေးကိုပြောတာတရရွက်ကိုပြောတာတဲ့ရုပ်ပုံနေနဲ့ပြထားတဲ့ခေစီပညာကိုပြထားတဲ့ရုပ်တွေကိုကြည့်လိုက်တဲ့အခါမှာအဲ့ဒီဘေးဟာစာအိမ်ရဲ့ထိန်းနာလေးပေးနာလေးမှာရှိနေတယ်။ရှိလူကြီးတွေပြောရတာရှိတယ်။ဖြားလို့ရှင်ဘေးလုံးဝကြီးလာတယ်တဲ့။တရရွက်လို့လည်းခေါ်တဲ့အဖြင်းလို့လည်းခေါ်တဲ့ကုထာတာ။အဲ့ဒါမတန်ရှင်သောမစင်ကြဲသောအနတ်မကောင်းသောသဘာဝတရားလို့ဒီလိုဆင်ခြင်ရမယ်။နှလုံးအသေးအမြေးအဖြစ်အဆုပ်တဲ့အဆုပ်ကတော့နှလုံးကိုဘေးရနေပြီးတော့ချမ်းရတာတဲ့အပိုင်းကြီးနှစ်ပိုင်းနဲ့ဖွဲ့စည်းထားတဲ့ကိုဋ္ဌသားကြီးတခုသူ၏အသည့်အဟောင်းရောင်းလဲပေးတယ်လိုအပ်တဲ့အောက်ဆီဂျင်ဓာတ်ကိုရယူပေးတယ်မလိုအပ်တဲ့အဆိပ်တောက်ဓာတ်ကိုထုတ်ပေးတယ်ဝင်လေထွက်လေကိုဖြစ်အောင်လုပ်နေတဲ့အဓိကအဆိပ်ပိုင်းကြီးအဆုပ်တဲ့ရှင်ကောင်းကြီးနဲ့အပြည့်ရှိနေတယ်။ရှင်ကောင်းမကြီးတစ်ခုလုံးအဆုပ်နဲ့နှလုံးကနေရာယူထားတယ်။လေအေးလေးပေါင်းတန်ပေါင်းများစွာနဲ့ဖွဲ့စည်းထားတယ်တဲ့။ခန္ဓာကိုယ်ကသုံးမိသားသွေးအောက်ဆီဂျင်ဓာတ်အလွန်နည်းနေတဲ့သွေးကိုနှလုံးစီကိုရောက်လာနှလုံးကညှစ်ထုတ်တဲ့အခါမှာအဆုပ်စီကိုရောက်တယ်အဲ့ဒါအဆုပ်ကရှူလိုက်တဲ့လေနဲ့နားလည်အောင်ပြောရင်ဓာတ်ပြုတ်ပြီးတော့သွေးရအောက်ဆီဂျင်ဓာတ်နဲ့ကျွေးဝတဲ့သွေးဖြစ်တယ်။အဲ့ဒီသွေးရနှလုံးထဲကိုပဲရောက်တယ်။နှလုံးကညှစ်လိုက်တိုင်းသွေးလွှတ်ကြောင်းကနေပြန်ထွက်လာတယ်။ဟန်ချက်ညင်ညင်နည်းနည်းလေးမှအတင်းအဆောင်မခံမဲနဲ့ရှင်သန်မှုအတွက်အလုံးလုံးနေရတယ်။အဆုပ်နဲ့နှလုံးရဲ့သဘာဝကိုကျွမ်းကျင်အောင်လေ့လာကြည့်တဲ့နဲ့။ဟာရှင်ရင်လို့ရှင်နေတာမဟုတ်ဘူး။အဲ့ဒါလေးတွေအကြောင်းညင်ညွတ်အလုပ်ဖြစ်နေသေးလို့ရှင်းနေတာလို့နားလေရအချိန်မရွေးသူတို့ဟာပြည့်စည်နိုင်တယ်ခိုင်ခိုင်မာမာတိဆောက်ထားတဲ့အရာမဟုတ်ဘူးအကြောင်းမျိုးမျိုးကြောင့်ပြည့်စည်နိုင်တယ်အဲ့ဒီအစိုးဟာငါရင်ကောင်းပိုင်းထဲမှာတည်နေတယ်ဆိုတာကိုမသိသလိုရင်ကောင်းပိုင်းကြီးကလည်းငါထဲမှာအဆုပ်တွေနဲ့ပြည့်နေတယ်လို့မသိပါဘူးမတန်ရှင်းသောမစင်ကြဲသောအနတ်မကောင်းသောအဆုပ်ရဲ့တဘာဝကိုမြင်အောင်ကြည့်ပြီးတော့ဆင်ခြင်ရမယ်။နှလုံးအသေးအမြင်အဖြင်းအဆုပ်အဆုပ်အဖြင်းအမြင်အသေးနှလုံးအပြန်အလှန်သွားရမယ်။ဒါမှဆင်ခြင်စွာကပို့ပြီးတော့မြင်မာတာ15မျိုးရှိသွားပြီဇံပင်မွေးညင်ခြေသီးလက်သီးတွားအရှိအတာအကျော်အယုရှုရင်ခြေသီးအညို့နှလုံးအသေးအမြေအဖြင်းအဆုပ်ပြီးတော့ပါတော့ဆိုဥမာတဲ့ဥမာဆိုတာအစာဟောအင်းကြီးကိုပြောတာပါခန္ဓာကိုယ်ကလိုအပ်ချက်အတွက်အစာအာဟာရကိုထည့်ပေးဖို့လိုတယ်အဲ့ဒီအစာအာဟာရပါဇက်ကနေပြီးတော့အစာမျိုးလမ်းကြောင်းလျှောက်သွားတော့ပထမအစာအိမ်ကိုရောက်တယ်အဲ့ဒီအစာအိမ်နဲ့တစ်ဆက်တည်းဥအသေးလေးကိုဥသိင်လို့ခေါ်တယ်အတော်မောင်းများစွာတွန့်ပြီးတော့ဘိုက်ထဲမှာခွေးခေါက်ပြီးတော့နေတယ်အဲ့ဒီအစာအိမ်ဆိုတာကစောစောကရှင်ကောင်းဘိုင်းနဲ့ဝန်ကောင်းဘိုင်းကိုခြားထားတဲ့ရင်ဝမ်းခြားကြွက်သားရဲ့အောက်မှာကပ်ရရှိတယ်။အဲ့ဒီအစာအိမ်နဲ့တစ်ဆက်တည်းကိုဥသိင်လို့ခေါ်တယ်။အဲ့ဒီဥသိင်နဲ့ဥမာကြီးနဲ့လည်းတစ်ဆက်တည်းပဲ
อุตตกลีสระอุมาจีสาสารีนามาชีเอริอุมาจีอ่ะวันไปเอาหน้าเลยญาเป็นหน้าเลยอันนี้อบอบท้องเตะตัวเลยเสียเสียเนี่ยอุมาจีพอท้องเตะตัวปีรอมากันลำเชียตัวอะไรทีเลยปีรอมาเบเบเบียนี่เอาโก้เส้นชาตัวปีรอเสือโอมาส่งตัวเลยอะไรสาหานี่ตีอ่ะ อุมาเลยอุมาบีมาอุเดนเนี่ยอุเดนสุดาอะไรอุมาอินเนี่ยจะเสด็จอ่ะบอกว่าไปหาอุเรียวเปล่าซาจิสันเนี่ยด้วยแล้วยี่จีเนี่ยก็ทำตามไปเดี๋ยวปังกรียาดูตีจีดูว่าลาเร่ทัดดีอะไรเนี่ยดับอยู่เปล่าซาดเราเลยเดี๋ยวซาฮาราเรียอะไรอุเรียมาไหม ชีพเชียร์เลยหาดาดาโกย่าอ่อนชิวเลยอันนี้อาศัยมาอูเรมาลุลุนัยมุตุยจอดีปีธาลาชีเลยอันนี้ตุยจอดีเป่าอย่างเลยตีลาเวอุมาเลยอุเดนเนี่ยอันนี้อุมาเลยอุเดนเนี่ย ง่าวันไปเทมาคุยเข้าไปแล้วตีเนียเลยรู้ไม่ตีว่าโอ้วันไปจีอะไรงานเรามาอุริชีนี่เลยรู้ไม่ตีว่าโอ้มุ่ยเด็กของเขาเชื่อไปแล้วเจ้าของโชคไปแล้วเชื่อตลอดคุยเข้าไปแล้วตัวเจเนมาเทท่าตลอดอาจารย์ได้สาเรียปงพอบใจเลยไม่มีรู้อย่างวันไปเทมาอุริฮะคุยเข้าไปแล้วชีนี่เลยสุดา ตรียาเมสิ่งอื่นอะไรมาเดียเนี่ยด้วยความพยายามเมอุมาอุเดสาเดสาห์เอาหนักตรงหางกูว่าจะโสมาอุมาบีรออุเดอุเดบีรออสาเดสาเดสุดาเป็นลูกฮารุโกแม่แม่โมโมสาดาวามิวชาไลเดอยาเรียวเว ไปรู้บ่งแสดงชีเมเลยยามมีเจ้าชีเมจะดูดีเนี่ยย้อนในราชีเมสาเรียรู้ขจัญญาอุปมาเปรย์คุยอันบัดเดียวเปรย์สาเอเนมาอุเดเนมาเอริสาเดเดชีเอที่พี่เนี่ยอุชาตัวเนี่ยยาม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 ตัวเราอาศัยหอมเชื่อผู้ยาวใหญ่ลงมาช่างชาเสสุเพื่อเขาเนี่ย รู้มาไม่จีเจไม่เมียนเจียนยาเลยเอรีตบาวาเดียฮะโกวันใบเทมาชีนี่เลยเอรีอาศัยเดอาศัยเขาเนี่ยมาหาอูเรมาชีนี่เลยรู้ไม่ตีเดี๋ยวรู้อูอาเลเวงาเรมาช่างชาเดียรีชีนี่เดี๋ยวรู้ไม่ตีมาหูแต่ตบาวาเดียรีอาจารย์จูเสสเปียร์ชีนี่ละปกติเดี๋ยวมาหูเดงามาหูเดตัวมาหูเด ตบาวาเดียรีลูกน้าเลี้ยงมูเน่เสียเนียมาอุมาอุเดซาเดซาฮาวอุนนาฮาวดีเขาเนี่ยมาอุนนาวเนี่ยตบจีชีนี่เลยชูดูดูยอดดอดอุนนาวสวยมีอะไรอีกดอกเจ้าจ่าไม่รู้เท่าไหร่ โมเกเรเวโมเกเรเนตูเรลุติโรเลเวพโยเรองนาวสุเรตบาวาเดียงาอุเขาเนมาตีนีเรลุมาตีเดลุอุเขาอะไรเวอะไรมาองนาวดีชีนีเรลุมาตีมาหูองนาวสาหาสาเดอุเดอุมาลุปฏิโลมาอภิญปาเดียเม ที่กฏาตานั่นเสวปฏิวิเดลลงเกเรกฏาตาอภิเษมาดาทายาเมสัมเวมวยเนชีดีเลติตวาอจีอันตาอจโยอโยโชเรเชนีอันยุนัลโลอเตอมีอภิเษอโส อุมาอุเดสาเดสาหาอุนาอุนาสาหาสาเดอุเดอุมา
Aso, Apshin, Ami, Ade, Nalo. Anyo, Yore, Chenri, Ayo, Ajo, Ada. Aji, Dwa, Chire, Lete, Mwenye, Sambe. Nulo, Patilo, Apshin, Yalala. Throya, Pongra, Throya, Ayong, Throya, Tiniyao, Nale, Biro, Senyayame. Babo Kutanda Sandaku Chamere Tiji Tele Yi Tui Chui Sige Truatazua Tiji Surava Ateya Aunalima Tiji Etema Shinire Tiji Shigalu Tolonga to Idirema Yan Nabiro Tinire Abada Tiji Surale Shire ไอ้ตีจีตะไอ้เนี่ยมาชื่อแต่ตีจีตะเปลี่ยนสิทธิ์พบเปลี่ยนแต่เดี๋ยวเลยช่วยตุยเดี๋ยวมาชื่อแต่ตีจีตะเปลี่ยนเนี่ยลงในวาระมิวขณะกูย้ายยานามิวผิดแต่เดี๋ยวลูกสาเรามาอลูจีตาไอ้ตีจีฮะงาตุยเดี๋ยวมาตีจีไอ้เดี๋ยวมาตีนี่เดี๋ยวลูกไม่ตีเดี๋ยวลูกตีจีไอ้ตีตุยเดี๋ยวเลยไปตุยเดี๋ยวมาตีจีดีชื่อเดี๋ยวลูกไม่ตีว่าหู มาดันเสียงดอมาเสียงเจดอนำมาเก่าดอกดทาตาตีจีตบาวาโกเสนาเสียงมาตีจีปีเราตะเลยตะเลยจารมีนบูบีผิวผิวปีช่วยช่วยลูดันช่องชาเลตะเลยอาซาเตโกบอกว่าพงทาปีเราตีนิราลีชีเดลูตีรุเลเวเปียววาเด เจ้ามีมิวเจ้าอธุเดชเช่สุขานิบิโรลาลาตะเลียตบาวามีอังจีวาไอ้ตะเลียขณะกูเรามาอาศีนี่เลยลูกขณะกูเรามาอาหาตีนี่อะไรลูกมาตีได้ตลอดขณะกูยี่อะไรงานเรามาตะเลียดีสีลูกมาตีว่าเมื่อเช่นเจ้าตัวมาตั้งเช่นตัวตบาว่า ตีจีตะเลยพีเลยพีสุดาที่มีใครไม่รู้ตัวยาเนี่ยพี่เราที่พี่ปุ๊บพี่เราอย่างพี่เอาตัวเนี่ยพี่ช่วยด้วยอย่างพี่รู้ขอละที่ใครบุบออกมาบุดีพี่เราพี่ไหนเนี่ยนาฬิวาลีเป่าเนี่ยพี่ไหนเนี่ยตีจีตะเลยพีพี่เราตัวเนี่ยตัวช่วยได้ก็ทำตามมีอาชีพนาเลต์ผู้รู้ แต่กูรู้มาตัวเองเนี่ยเสร็จแล้วพี่เราเอาลูกเราเองเสียนตานี่นะสรุปว่าไม่ว่าเรื่องเปล่าหรอกถ้ามาบอกขนาดกูเรียกมาอยู่มิวดอกจังเดียร์ยังตัวเรียกมาเสียยาวเดียตัวเรียกมาโยกับปุ่นยาวเดียตัวเรียกมากินซาลีเนี่ยเนี่ยเนี่ยมีอันตีเราเว้ยรู้สุดาตัวเรียกสูบเว้ยรู้เดียวมา ชีตันบุญอาภูษาเราตุยดีฮะเล็บปั้นนี่เรื่อยลุโซบาร์เลยทุกคนรู้มาตุยดีตัวลานนี่เราไม่เอาจีวะนั่นลงเดชเชอร์คงไล่ได้คงไล่ได้ตุยหลุดโดตุยหลุดโจตุยเปลี่ยนโจดีตุยดีมีดีเช้านี่ซีนี่เดี๋ยวซีนี่เดี๋ยวเช้าเมียมาตีจีตะเลพีตุยดี ช่วยเลยช่วยสุดาคุโรปูเราเนี่ยเข้ามาทัวร์ลาเรตบ่ขณะกูยิบปูเรียเข้ามาเอาเดียกเอาเนี่ยขณะกูยี่ตบ่าวปูโรเสียงชอบไปแล้วเรามาสู้ลุยิบเสียงไปแล้วตบ่เวช่วยสุดาอันนั้นมาเก่าเนี่ยมาแต่เสียงเนี่ยมาเสียงเจเร ช่วยเยอะทว่าว่าไม่เอาจีว่าที่จีตะเลพีตุยช่วยสีเกสีเกสุดาว่าเรื่องเดียวมาอันนั้นมาปมยาเลยไปเข้าจีเรียวลีลาอย่างนั้นสีเกเรียวด้วยไหมว่าว่าเจ้าเนี่ยสีเก
ရှိကေဟာငါခန္ဓာကိုယ်အသားတွေကြားထဲမှာအသားနဲ့အရှိရဲ့ကြားထဲမှာတီးနေတယ်လို့မသိတယ်လို့အသားနဲ့အရှိရဲ့လည်းငါတို့ကြားထဲမှာအရှိကေတွေရှိနေတယ်လို့မသိပါဘူးတီးကြီးတလေးကြီးတွေးချွေးအရှိကေ၆ခု မျက်ရည်အစီကြီးတတွေနှာအစီကျင်ငယ်၆ခုကျန်သေးတယ်မျက်ရည်တဲ့စပ်ပူစက်လောင်ဖြစ်တဲ့အခါမှာထွက်လာတယ်ဝမ်းနေတဲ့အခါမှာထွက်လာတယ်ရေမောတဲ့အခါမှာထွက်လာတတ်တယ်အဲ့ဒီမျက်ရည်ရဲ့သဘာဝမတန်ရှင်းသောမစင်ကြဲသောသဘာဝတရားတစ်မျိုးစင်ကြင်တဲ့ရမယ်အစီကြီးတဲ့ အစီကြီးဆိုတာနှစ်ဖူးစွန်းတို့နှာခေါင်းစွန်းတို့ပခုံးစွန်းတို့နဲ့ထွက်တဲ့သဘာဝအစီတွေပြန်နေတယ်လို့ပြောကြတာရှိတယ်။ပတ္တန်ရှင်သောမစင်ကြဲသောသဘာဝတရားမျက်ရည်အစီကြီးတတွေးတဲ့အစာစားတဲ့အခါမှာအဆင်ပြေဖို့အတွက်မရှိမဖြစ်လိုအပ်တဲ့ကောဋ္ဌာတာတစ်မျိုးပဲ အရှင်ဖြစ်လိုအပ်ပေမဲ့လို့လူတွေဟာသူ့ကိုယုံရှာဆက်စုပ်ဖွဲ့အနေနဲ့အမှတ်အတိအမှတ်ပြုထားကြတယ်လူတယောက်ကိုမုန်းလို့ယုံနေခြင်းတတွေးထွေးပြတယ်ထွေးဆိုထွေးပြတယ်အဲ့ဒီတတွေးဟာကိုယ်စက်ထဲမှာရှိနေတာမတန်ရှင်းသောမစင်ကြဲသောကုဋ္ဌာတအနတ်မကောင်းသောကုဋ္ဌာတလို့ဆင်ញင်ရမယ် ငါဟာဗဇက်ထဲမှာရှိနေတာလို့တတွေးဟာမသိတယ်လို့ပစီပဇက်ကြီးကလည်းငါထဲမှာတတွေးတွေရှိတယ်လို့မသိပါဘူးအတက်မဲ့တဲ့သဘာဝတရားအချင်းချင်းအကြောင်းအကျိုးဆက်ဆက်ပြီးတော့အမိပြုဖြစ်နေကြတာမျက်ရည်အစီကြီးတတွေးနှက်နှာခေါင်းတစ်ဖက်ကနေပြီးတော့ကြာလာတဲ့နှက်ရည် ဤတဲ့အခါကာလမျိုးမှာဆိုရင်ကြီးကြီးလေးနဲ့တန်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 တောင်ထွက်လာတတ်သေးတယ်။တခါတရံမှာပါဇက်ကနေပြီးတော့ထွက်လာတာလည်းရှိတယ်။မတန်ရှင်းသောမစင်ကြဲသောအနတ်မကောင်းသောကုဋ္ဌာတဆင်းသာဆင်ញင်တရားပဲ။မျက်ရည်အစီကြီးတတွေးနှက်အစေးတဲ့အစေးဆိုတာအရိုးအဆက်တွေကြားထဲမှာရှိတဲ့အစိုးရ အစေးတက်ကိုပြောတာတဲ့ဆက်ပစ္စည်းတွေထဲမှာတစ်ခုနဲ့တစ်ခုထိခိုက်ပွန်ပိုက်မှုအနေအောင်အင်ဂျင်ဝိုင်းထည့်ထားသလိုမျိုးလို့နားလည်နိုင်တယ်အယိုးဆက်တွေကြားထဲမှာငါဟာရှိနေတယ်လို့အစေးဟာမသိသလိုအယိုးဆက်တွေကလည်းတို့ကြားထဲမှာအစေးရှိနေတယ်လို့မသိပါဘူးမတန်ရှင်းသောမစင်ကြဲသောသဘာဝ ရည်အစီကြီးတတွေနှက်အစီပြီးတော့ကျင်းငယ်တဲ့ကြောက်ကနှလုံးအနေတစ်စက်စက်ကြာလာတဲ့စီးတွေကိုစုပြီးတော့ထည့်ထားတဲ့စီးအိမ်ထဲမှာရှိနေတဲ့ကျင်းငယ်ကိုမြင်အောင်ကြည့်ပါအနာမကောင်းသောမတန်ရှင်းသောမစင်ကြဲသောရုံရှာဆက်စုပ်ဖွဲ့သဘောဖြစ်သောကျင်းငယ်ကိုမြင်အောင်ကြည့်ပါ အာဟာစီနေမှာရှိနေတယ်လို့ကျင်ငယ်ဟာမသိတယ်လို့စီရင်ကြီးကလည်ငါထဲမှာကျင်ငယ်တွေနဲ့ပြည်နေတယ်လို့မသိပါဘူးတီးကြီးတလေးပြည်သွေးချွေးအစီငယ်မျက်ရည်အစီကြီးတတွေးနှက်အစီကျင်ငယ်အဘောဒအရှိတလွန်ခဲ့တဲ့ကုဋ္ဌာတဆယ်နှစ်မျိုးဖြစ်ပါတယ် မိဒတ်လွန်ခဲ့တဲ့သဘာဝတွေလည်းရှိသေးတယ်။လေဒတ်လွန်ခဲ့တဲ့သဘာဝတွေလည်းရှိသေးတယ်။မိဒတ်လေမျိုး၄ဓာတ်၆မျိုးဆိုပြီးတော့၃၂ကုဋ္ဌာတနဲ့ပေါင်းရင်၄၀နဲ့၂မျိုးဟောထားတာလည်းရှိတယ်။ဒါပေမဲ့မဟာတိပဋ္ဌာန်တုတ်တန်ထဲမှာတော့ဒီ၃၂မျိုးဟောထားတာကိုတွေ့ရတယ်။ ခန္ဓာကိုယ်ဆိုတာအဝါနှစ်ဖက်ပိတ်ထားတဲ့အိတ်ကြီးတစ်လုံးနဲ့တူတယ်တဲ့
ไอ้จีเดลอวานะเพศีเดตะเฟตตัววะโกสุสีปิ๊ดอะดิไอ้จีเดโกสันโดสวาโรเปียงโดนั่นโดเปอะเมียวๆแท้ปิ๊ดอบอวะอวะโกจูเนี่ยเปลี่ยนปิ๊ดสุสีฉีทาไล่เมเป็ดทาไล่เมโอยะจีเวซวยไอ้จีเดลอพ้องกาปิ๊ดบาดิเนี่ยปี่นี่แหละไม่ตีหน่ายมุเอราวะเมษีอเมญชีเดปกโกเตียวกะอบอวะฉีทาเดจูโกผีปิ๊ด ไอ้เอจีเนี่ยโหเล่นเนี่ยหน่ายไปแล้วติเตชะๆตะคู่จึงโหจีเลยถ้าก็ร่อสั่นไปถ้าก็ตะบะไปถ้าก็เปียงไปถ้าก็หน่ำไปถ้าก็เป้ไปโหลอติชาติอ๋องจีตะโหลเนี่ยดีขันธ์โกเสไอ้จีโหเลยเวญาณเนี่ยผีไปแล้วญาณเล่นเนี่ยหน่ายไปแล้วญาณญัสิเนี่ยเมียนจีบาเนี่ยปกโกตัตตวะตะบะหมดเนี่ย เจ้าจะเสร็จผิดบ่นี่แหละตบาวะเตียรี่ประสิญเจตอมตันชินตออนัตมะก้องตอตบาวะเตียรี่อสุอวีโลเมียงจีวาทีโลเมียนเนี่ยจีเนี่ยจีหายุ่งเนี่ยเนี่ยสิทธิ์ตบาวะดิผิดขွင့်ไม่เอาลงนี่ล่ะ กุฏฐาตาริโหเมียนเนี่ยจีอาภิ ส่วนแม่หมู่ยากะไม่เจนแม่หมู่ดอดะอมันไม่ติหมู่โมหะเตียรี่ห่าวนลุไม่เอาถ้าจังสิ่งในโลกห่ายุ่งยากหมู่แค่เนี่ยมีเมียเช่นเนี่ยปีจงเนี่ยถ้าจังสิ่งในโลกห่าเอเจนเนี่ยยิ่งแต่เตชันนาเนี่ยสิ่งที่เสียเลยสุดละยากะดอดะโมหะเตียรี่ห่าหนึ่งเสียลุสิ่งที่ปูหลังเนี่ยสุดละยากะดอดะโมหะมีหลังลุ สิ่งก็ไม่ใช่ไม่อยากมีสิ่งก็ช่วยไม่อยากมีสิ่งก็สุดละสิ่งก็อารมณ์เลี้ยงชั้นนั้นเลยอารมณ์เดียวยิ่งเอเลยถ้าจังกูสิ่งเลยยิ่งเอเจเนชั้นนั้นเลยสุดยิ่งสิ่งก็ปูหลังช่วยไม่อยากเลยเว้นมาแล้วเสียเอาไม่ใช่ไม่อยากเลยเว้นมาแล้วตาสีนัยยามีภาวนาเดียร์เองเดียร์เองก็เอริกิริตาเลยก็ตาสีเดลงมันก็ลงในยานาชีเว ခုပြောလိုက်တဲ့ကာယကတာတတိယလည်းပဲအဲ့ဒီအစွမ်းတတိနဲ့ပြည့်စုံတယ်ဒီကုဋ္ဌာတာတွေကိုဆင်းရဲနေတဲ့အချိန်မှာဘယ်လိုယုံညံ့တဲ့တရားမှလာပြီးတော့ဝင်လို့မရဘူးလာပြီးတော့နေရာယူလို့မရဘူးလာပြီးတော့နှိမ့်ဆက်လို့မရဘူးဒါကြောင့်ကိုယ့်ရဲ့စိတ်ကိုရံသူတွေဝင်မလား กาวยสร้างชอบเนี่ยมาตาอกางซงนี่เวดีสัญญ์หมู่อเมไม่เป็ดลงนี่เวส่วนยิ่งลงนี่ได้เฉยมาดีสิหาตะตากวนยาดิฉันตากวนยาดิฉันตาอยู่เนี่ยล่ะสรุปไม่ถูกติเต็นติได้ตาก็ทะพีพี่เนี่ยติๆล่ะเนี่ยน้าเลยน้าเลยล่ะเนี่ยญาณปัญญาฤาโตล่ะเว ที่ขณะยังจำว่านิมิตรสงสารมิตรสงฆ์นี่มากันที่อ๋อโจซาเดลงงานหลอกหลอกกันมามีเมียทำไม่ใช่หรือที่เราเล่าจำว่าจีอะไรไม่ใช่หรืออารมณ์จำว่าจีเราเปล่าหรือจูยันละมีอาสงลงงานไม่ใช่หรือไม่บ้าจวนเจ้าหมู่เลี้ยงกูมูสิอ๋อเจนิพันบ้าลีจินยาลิเม มาเลี้ยงแม่เนี่ยจวนเจนเลยสุดละมาพิจารณาบุถ้าอย่างกุฏฐาตากรรมฐานกูสี่เดือนยามเป็ปกุฏิยากุฏฐาตาดีกูเอเยนเต็งอยู่ทายาเมน้าเลยเอาเลี้ยลาทายาเมสิ่งเนี่ยมาตาทายาเมกุฏฐาตาดีเป็นมิโยชีเลยเต็มโยเต็มโยจีมาเป็กุฏฐาตากับเป็ยองเป็ปงตระเป็นน้ามาตีละตียาเมเมียเม ติบีเมียนบีมาเอริอติอเมียนบัวละอ๋อมะละอ๋อจูซาจายามาเซียนญายามาบัวมะจายามาอสากันเนอูบามาไม่ตีเวเนเปโลลุบัวมะมะเลยถ้าจังต้องเนนกุฏฐาตาโกตีนอยู่จายามาเลลาจายามาจ้วนจินอ๋อมะจีจูบาอัธุจายามา อารมณ์สุดดาวยะมีอวิชชาเนาะอาชิมพยาพ
ယနေ့ယခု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 
အသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘရွှေမျိုးသားချင်းတို့အားအစာထား၍31ဘုံရှင်လီကုန်သောတတဝအနန္တတို့အားအညီအမြတ်ပေးဝေငှပါ၏အမြတ်ရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေ။